ေသွားနှောင်းပေရိုးဆဲတွေသည့်နေဝန်ဆိုင်လောဘမြိုင်ကခန့်ခိုင်အေးကြည်နိဗ္ဗာန်ပြီကိုမျော်ရင်မှန်းကလွန်ပြပါ၏လေးပြမဲ့ဟုဖိုးလေးသူနှင့်အောင်သူစေယုသူမပြုသာအတုမဲ့ညာနိဗ္ဗာန်နှင့်သွာလန်းလာဘုံအလုံးစုံကိုအာယုံမြင့်မြင့်မှန်းဆခြင်း၍ဒီတွင်အောင်မဲ့ဒီဘက်ဘုဇင်ဒီတွင်သီလသမထနှင့်မေဃတဖြာပြင့်သိခာဟုညတ်စွာထွထီးမိန်ငယ်ပြီလေခရီးလန်တာအလန့်ကွာ၍မှန်းကစိတ်ကြီးဖြေမစီသည်နေမီကြာလှဒေသောကြောင့်အဲ့ဒါဒီနေ့ဟောမတရားအခြေခံပဲမနေ့ကတော့ဩကာသလောကကြီးကြည့်ဖို့လူတွေပညာပေးခဲ့ဒီစကားလေးမမေ့အောင်ဆက်ပြောဩကာသလောကဆိုတာလူတို့ရဲ့နေရာမြေပြင်ကိုခေါ်တယ်။လူတို့ရဲ့နေရာမြေပြင်ကိုကြည်တော့အဖြစ်မြေပြင်ပေါ်ရှိတော့သစ်ပင်တွေမြင်ရတာသဘာဝတောတောင်အခြေအနေအဲ့ဒါကိုရှုကြည့်ရတယ်။လောကကြီးตายလာမလားตายမလာဘူးလားဆိုတာဒါကိုပထမကြည့်ရတယ်။ရှေးကပညာရှိရှေးဟန်ပညာရှိပုဂ္ဂိုလ်တို့ရဲ့ကြည့်ရှုနည်းလူလောကကြီးဘသူတွေဘာပြောနေနေရှေ့လှမ်းကြည့်တော့တို့လောကကြီးตายလာမလားဆိုတာအဲ့ဒီဩကတလောကကစကားပြောတယ်ဩကတလောကကပုံဟံပြတယ်အမြင်နမိတ်ခေါ်တယ်ဘုန်းကြီးတိုင်းနဲ့ပြည်နယ်တွေအနှံပြားရောက်လာတယ်အောက်ပြေအလမြေလပိုင်အညာဒေသဒီဒီမကလေးဟိုဘက်တနင်္သာရီတိုင်းကျောကြီးတောင်ကြီးခြောက်ကြီးမြောင်းကြီးရေငန်ပိုင်းရေကျိုးပိုင်းဒီအနှံပြရောက်ခဲ့ရောက်ခဲ့တဲ့နေရာလည်းကြည့်တယ်တောတောင်တွေတဲဆိုးပြေအထူးသဖြင့်နေလပိုင်းဖြစ်တော့ကြောက်ပတောင်းရေနံကြောင်မကွေးမိတိလာသာစီဝမ်းတွင်းသာတိဖြင့်အဲ့နံတရောကြီးနောက်မိထာလန်တစ်ချောင်းလာခဲ့တယ်မိထာလန်တစ်ချောင်းရန်ကုန်ပေါက်ကားနဲ့လာခဲ့လောကကြီးကြည်ရင်လာလမ်းဘက်တစ်ချောင်းအကုန်လုံးကြည်လာခဲ့တောင်ကိုရေရာရှိရေနီသတိကျတယ်ချွနေရတရားပွဲတွေခေါ်လာခဲ့တယ်ပိဋိရွတ်လာခဲ့တယ်သူတို့အသံလာလည်းဖြစ်ခဲ့တယ်လောကကြီးလည်းကြည့်ခဲ့တယ်လောကကြီးဘာသူဘာပြောနေလဲမြန်မာပြည်ကြီးตายရလားမသိကြဘူးဒါကြောင့်မို့နောင်တော့ဆရာတော်ကြီးအမေရှိတာမှန်လိုက်လေလို့လူများဝမ်းသာအားရကျေးဇူးတင်ကြလိမ့်မယ်မြန်မာပြည်ကြီးဘသူဘာပြောနေလဲဘာမှမဖြစ်ဘူးဘာမှစိုးရိမ်ကြမှာဖြစ်ဘူးအဲ့ဒါမှတ်တာလောကကြီးတဲသားရတယ်ထောက်တွေ့နေလို့ရှိရင်လောကကြီးမကောင်းဘူးကျေကလည်းဘုန်းကြီးဒီခရီးအကျဉ်းချင်းသွားဘူးတဲ့ဖြတ်တမ်းဘူးတဲ့အခုလို့ဆောင်းရဒီကြီးတောင်မှသစ်ပင်တွေရှိုးလို့၆လို့သစ်ပင်တွေရက်တက်ရောတံတွေချီလို့နေတယ်အခုမျိုးရသည်တပေါင်းလာရောက်ရောဟောင်းကျွေးလို့ရက်တက်လောင်းမဲ့ဒီခါဒီချိန်မှာဆိုလို့ချင်းရောဟောင်းကြီးကျွေးလို့နေတဲ့အချိန်ကြီးမှာသစ်ပင်တွေအကုန်လုံးစိတ်ဆိုးနေတယ်ညီလာပိုင်းတွေပေါ့အညာပိုင်းတွေပေါ့ဟိုကဒီတက်တောင်သားတယ်လို့လို့ရှိသေးတယ်ပင်နေရာကြည့်ကြည့်သက်ပင်လေးအကုန်လုံးစိတ်ဆုံးနေပန်းတွေကလည်းပွင့်လို့နေကြတယ်မြက်ခင်းတွေကလည်းစိတ်လို့နေကြတယ်လောကကြီးသားရနေအဲ့ဒါတတလောကမဟုတ်သေးဘူးဩကာသလောကခေါ်တယ်ဩကာသလောကကြီးသားရနေလို့ရှိရင်တတလောကခေါ်တယ်ဒုမြေကြီးပေါ်နေတဲ့လူတွေအတွက်သားရလာမှမကြဘူးပဲအဲ့ဒါအမြင်ကြည့်ကြည့်နေအမြင်နမိတ်ကြည့်နေနော်မနေ့ကစကားလေးအစက်နားရှင်းအောင်သူကဘုန်းကြီးခံလာမေးကြတယ်အဲအဲ့ဒါကလောကကြီးကိုတို့မြန်မာပြည်ကြီးဘာမှစိုးရိမ်ကြမရှိဘူးဆိုတဲ့စကားအဲ့နော်ဒီနေ့ခေါ်မဲ့တရားကယောမာတရံပိတရံဝါမေသောဓမေနပောတိဣဒီဝနံပတံတံတိပစ္စာတကေပမောတိယောမေသောအကျဉ်မိဘကျေစုအထိုးတိဒသာကောင်သမီးမြတ်တိမာတရံဝါမင်းဖို့နှိုင်းစမကပြန်ကျူကျေစုကြည်သည်မွေးတပမွေးအမိရင်မွေးသမီးခင်ကျေစုရှင်ကို၎င်းပိတရံဝါမင်းမို့နှိုင်းရှင်မင်းမို့တန်းရှင်ကိုရင်အနန္တော
ပြောရွေမပြီးကျေးဇူးကြည်လာမွေးဖကို၎င်းတမေနမင်္ဂလာတရားမမားမဆောင်လံကောင်းမချောတရားတော်နှင့်အညီဟောတတိမိဘကျေးဇူးအထူးတိဒါလုတ်ကျွေးပြုသူကြီးပြုကြ၏ဤဒေဝပစ္စုပန်လောကဤသနဤဘဝ၌မင်းလင်နံသောမိဘကျေးဇူးအထူးတိဒါလုတ်ကျွေးမွေးပြူသောသားကောင်းသမီးမြတ်ကိုပတံတန်တိချင်းမွန်ကြကုန်၏ပါဠိတော်လိမ္မာမြင်သည့်ပညာရှိတို့သည်ပတံတန်တိတော်ပေ၏တော်ပေဟုအာဩခြင်းချင်းမွန်ကြကုန်၏ပစ္စဓမ္မလွန်လောကနောက်ဘဝ၌သက်ကေဘုံတော်ဝရင်ဂုံရှိန်မြောင်မြောဂုံရှိန်ကြီးမနာများတို့ပျော်ပါစံရခဏရွာ၌ပမောတတိဝါမြောက်ကြည်သာမပင်မပန့်ချမ်းချမ်းသာသာခံစားစံစားရမည်ဖြစ်လေတတိလူတို့အတွက်သိကြပါစေတော့လို့ရိုးရိုးလေးဆိုတဲ့စကားမိဘကျေးဇူးလူများဟာသိရမယ်လူရဲ့လို့ဖြစ်လာရင်မိဘရှိကြတယ်မိဘမရှိဘဲနဲ့လူဖြစ်မလာနိုင်ငယ်စဉ်ကတောင်းကြည့်မိဘကမွေးလာလို့လူဟာလူရလို့ဖြစ်လာခဲ့ဘဝလက်နှလုံးပခုံးလက်နှစ်သက်ဘဝဘတော်ကစီနှစ်နဲ့လူဖြစ်အောင်မွေးခဲ့ကြတော့မိဘကျေးဇူးလူငယ်တွေမသိကြဘူးမိဘစကားနားမထောင်ကြဘူးအဲ့ဒီလူဖြစ်ကြတော့ကြောင့်မိဘကျေးဇူးကြီးတယ်မိဘကျေးဇူးကြီးကြောင်းမြတ်စွာဘုရားရှင်ကသာဝတိပြည်ဒေဒဝန်ကျောင်းတော်တဲ့၌မိဘလုတ်ကျွေးသောယဟန်ငယ်တပါးကိုမိဘလုတ်ကျွေးခြင်းသည်ကျုပ်ကျွေးတတ်တယ်လို့ဟောပြောတယ်။ဟောပြောပြီးနောက်သစ္စာပရိယောတာနေသစ္စာပြပြီးတော့အဆုံးနဲ့ထိုမိဘလုတ်ကျွေးတော့မာလူဘောဓလယဟန်သောတာပန်ရှိသွားတယ်။ဒီအကြောင်းကိုဟောတယ်။အဲ့ဒီအကြောင်းနဲ့ဆက်လို့ဒီနေ့ဘုသူကြောင့်ကသာပနေရည်မြတ်စွာဘုရားရှင်သာဝတိပြည်ဇေတဝန်ကျောင်းတော်ကြီး၌တရင်သုံးနေတော်မူစဉ်အခါဝဲသာဝတိပြည်ကြီး၌အလွန်ချမ်းသာသောမဟာဒနာတထေကြီးရှိတယ်။ဥစ္စာကလေး70ကျော်ဝသူတို့မှာပစ္စည်းတွေကများပြတော့လဲသားသမီးကများများမရှိဘူးသားတယောက်တည်းရှိမိဘတို့သည်သားတယောက်တည်းရှိတော့ကသို့သားတယောက်ကိုမျက်စိတစ်လုံးနဲ့ရှိတော့သူဒီကိုမျက်စိကိုထိခိုက်မှစိုးရအောင်သဘောကြောင့်စောက်ချောက်ကြတဲ့ခဲ့လို့တယောက်ထိရှိတော့မိဘတို့ဒီသားလေးတယောက်ဟာကိုမျက်စိအောက်ကအပြောက်မှခံရင်းဘူးဒါမိဘတို့ရဲ့ဆုံးစားပိုးမွေးတယ်လို့မွေးပြီးတော့နေခဲ့ကြသားတယောက်ထဲရှိဘယ်နေရာသွားသွားဒီသားလေးမျက်စိအောက်ကအပြောက်မှခံရင်းဒီလိုပဲသားလေးမွေးပြီးတော့လာရစီမွေးမိမလောင်လက်မွေးမိမလောင်မိဘကလည်းချမ်းသာဒီလိုနဲ့လာခဲ့ကြသားရဲ့ဘဝနောက်ခံပါရမီကိုတော့မိဘများကမသိဘူးပေါ့သောသားဆိုတာသောသားလေဒီလိုပဲသဘောထားတယ်အဲ့ဒီသားလေးကမိုက်ကောင်းသောသားမဟုတ်ဘူးလိမ္မာသောသားလိမ္မာသောသားဖြစ်သောကြောင့်မိဘများနဲ့အတူသာဝတိပြည်ဇေတဝန်ကျောင်းတော်ကြီးသွားပြီးတော့သူများနေလူတရားနာသွားကြတော့သားလေးခေါ်သွားတယ်သားလေးကလိုက်ပါသွားမိဘတော်နဲ့အတူနေရာချင်းအတူထိုင်ပြီးတော့တရားနာကြတော့မြတ်စွာဘုရားတရားဟောတယ်ဆိုတာမြတ်စွာဘုရားအနည်းကသာဝကတပိလတယဟန်နေချမ်းရမ်းလို့ခြေမြဲထုံးတာဖြစ်တယ်။သံဃာတော်တွေကဘေးကချမ်းရမ်းနေတာ။သူကအိမ်ကနေပြီးတော့ပထမဆုံးရောက်တော့သာဝတိပြည်တဲကဇေတဝန်ကျောင်းတော်ကြီးရောက်တော့ယဟန်သံဃာတော်ကြီးမြင်ရ။ယဟန်သံဃာတော်ကြီးမြင်ရတာကလူတွေနဲ့ရောမထိုင်ပဲနဲ့မြင်တော့နေရာမှမြတ်စွာဘုရားနဲ့ခါဆန်းလန့်ကဒန်းတွေကထိုင်ရ။မြတ်စွာဘုရားနောက်တော့ကလည်းချမ်းရမ်းလို့ထိုင်ရတာလည်းရှိတယ်။အဲ့ဒါလေးကြည့်မြတ်စွာဘုရားရဲ့အတရေတော်ကိုလည်းကြည်သူရဲ့တိတတ်သောညာဖြင့်မြတ်စွာဘုရားကြီးထိုင်နေတာမြတ်စွာဘုရားကြီးရဲ့ရောင်ကြီးတော်မြတ်စွာဘုရားကြီးရဲ့32ပါးသောယောက်ျားများလက္ခဏာတော်ကြီးနဲ့ပြည့်စုံ၍ကျင့်တယ်၍ရှင်ညိုပဲကောင်းသောအရှင်နောက်တော်ကယဟန်သံဃာတော်တို့ရဲ့ငြိမ်သက်သောအိန္ဒြေနှင့်ထိုင်၍နေကြသောပုဂ္ဂိုလ်တို့ရဲ့ရှင်ညိုပဲလူတို့နဲ့ဌာနချက်ကိုသူမျက်စီတည်းမှာတစ်မျိုးကြီးအရာသာခံစားတတ်ခဲ့တယ်နေရတယ်မြတ်စွာဘုရားရှင်ကတရားဟောတဲ့တရားတွေကလည်းသူတို့ရက်ချက်ရွာတဲ့ကြားနေကြစကားမျိုးကမဟုတ်ဘူး
တရားထက်ရွာတဲ့ပြောနေရစကားတွေကစာရေးတောင်ရေးစာရေးသမီးရေးဟိုရေးဒီရေးရောထွေးပြီးတော့နှစ်သက်ဖွယ်မရှိအလုံးပလဲနဲ့မတန်ရှင်းသောစကားတွေသာပြောကြတယ်မြတ်စွာဘုရားရှင်အင်္ဂါ၈ဖို့ပြည့်စုံတော်မူသောအတန်တော်နဲ့ပေါ်တော်အတန်တော်ကလည်းရှင်းလင်းပြတ်တာအတန်တော်ကကောင်းရဲ့အပြင်ဟောကြားတဲ့တရားစကားတွေကလည်းလူတို့ရရွာတဲ့၌ပြောနေကြစကားမျိုးမဟုတ်ဘူးဘယ်ကဲ့သို့သောစကားတွေကြားရောဘယ်ကဲ့သို့သောအရာသာခံစားရလဲဆိုတာသို့တည်းသားရဲ့နားထဲမှာတစ်မျိုးကြီးခံစားရတယ်မိဘတို့မှာတော့ဒီကဲ့သို့ဌာနာချင်းမရှိဘူးသားရဲ့နားထဲကတော့တစ်မျိုးကြီးဖြစ်တယ်သားရဲ့မြင်ကွင်းကတစ်မျိုးကြီးကြီးလင်းလာမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားရှင်ညွယ်ကောင်းတဲ့အတရေတော်ကြီးဒါကိုတစ်စိမ့်စိမ့်ကြည့်၍လေမြတ်စွာဘုရားပြေးကချမ်းရမ်းနေတဲ့ယဟန်သံဃာတော်တွေကိုလည်းကြည်လို့ကြည်ညိုပြီးတော့နေတယ်။ဘာနဲ့တူလဲဆိုတော့သူ့မှာမမှီမကန်းနဲ့ကျေတာယာနက္ခအပေါင်းတို့ဖြင့်ချမ်းရမ်းနေတော့လက်ပြေဝန်ကြီးကလည်းတင့်တယ်ပါပြီ။ဘဒုံမာကြာတော်ကြီးအလဲဆွေးဆေးပြီးလှုပ်ရှားသွားနေတဲ့ခဲ့။တင့်တယ်ပါပြီ။တဲကြည်ညိုပဲကောင်းတဲ့လောကကြီးတို့မြင်နေကြဟာကလူလောကကလေးတွေသားတွေသမီးတွေနဲ့အိမ်တွေနဲ့နှွားတွေကျွဲတွေနဲ့လှုပ်ရှားလို့သွားလာလို့ပြောကြဆိုကြဒါတွေနဲ့ဘာမှမတူဘူးတမူချာနာတော့လောကကြီးပါလားမြတ်စွာဘုရားသတင်း300ကျောင်းတော်ကြီးမြတ်စွာဘုရားထိုင်တော်မူတဲ့နေရာမြတ်စွာဘုရားအနည်း၌ချက်ကတော့ပုဂ္ဂိုလ်တို့ရဲ့ထူးခြားချက်ဒါတွေကြည့်ကြည့်ပြီးတော့နေတာမြတ်စွာဘုရားတရားဟောพอแต่เตียหน้าท้องแล้วโชติ่นแล้วผู้ชี้โยนไล่ยินพี่တော့ตู้ไส้เตียตะမျိုးติ้งหยดตัวล่ะไอ้เปลี่ยนญินไส้ไม่ရှိတော့งาတော့ไอ้ที่ยะหันตังกาတော်ดีลูกโชอแท้ဝင်ပြီးတော့နေရလို့ရှိရင်ญัสวาพญาเนี่ยနေတိုင်းဖူးတွေ့อ่ะมั้งญัสวาพญาရဲ့ตะบี้ตาดิเนี่ยแหละยินๆนี่နေอ่ะมั้งดูတော့ได้ทุ่ญัดတော့ปกโกอเพ็ดเลยยောက်ล่ะมาบวชนอกขันရှိတော့ตู้ต้วยก็ดีต้วยด้วยต้วยတော့ညစွာဖုရားတရားပြီးလို့ပရိသတ်တွေဟိုဒီဒီထွက်ပြန်သွားကြလို့ညစွာဖုရားထံသူကသွားချင်းကတ်ညစွာဖုရားကချင်းကတ်ပြီးတော့ရှင်ညစွာဖုရားတပည့်တော်အခြားသောပုဂ္ဂိုလ်များကဲ့သို့ယဟန်ပြုခြင်းပါလေယဟန်ပြုပေးတော်မူပါလို့သွားကြောင်းပါညစွာဖုရားရှင်ကဒီအချိန်မှာသိက္ခာပုဒ်တစ်ခုပြညတ်ခဲ့မိဘဆက်မပေးသောသာသမီသာမီးများကိုယဟန်မပြုရဘူးလို့သိက္ခာပုဒ်ပြညတ်ထားပြညာထားသောကြောင့်တင်းဒီခွင့်တောင်းเสียမိဘခြေသေးသလားလို့မေးတော့မိဘရှိပါလေလို့ဆိုတာကောင်းပြီဒါဖြင့်ဆင်းရဲမိဘများချံခွင့်တောင်းอยู่အောင်လို့ပြန်လွှတ်လိုက်ဒါနဲ့အိမ်ပြန်သွားတယ်အိမ်ပြန်သွားတော့မိဘများချံခွင့်တောင်းတယ်မိဘများချံခွင့်တောင်းတော့မိဘများကတယောက်သေးသောသားဖြစ်သောကြောင့်လွယ်လွယ်ဖတ်မသိဘူးဒါကသူ့ရဲ့ဇလအစအဲဇလံပနဲ့ချခဲ့မြတ်စွာဘုရားရှင်သည်ပထမဘုရားဖြစ်တော်မူပြီလို့မိဂရာဝန်တော်ဓမ္မစကြာတရားဟောတော်မူသောဝါမိဂရာဝန်နဲ့ဝါဆိုတော်မူမိဂရာဝန်နဲ့ဝါဆိုမိဂရာဝန်နဲ့ဝါဆိုပြီးနောက်တော့အခါရာဇယိုပြီးတော့မြတ်စွာဘုရားကြွလာမြတ်စွာဘုရားရာဇယိုပြီး၌ကြွလာတော့တရင်သုံးလဲဆိုတဲ့အကြောင်းပါကမီတော်သုတ်တော်နာမင်းကြီးကကြားကြားတော့သားတော်ဖះကုမြင်ရလိုက်တာသားတော်ဖះကုမြင်ရလိုက်တာသားတော်ဖះကလည်းတို့ကပ်ပြီးလို့ရွှေနန်းတို့ကြွားမြန်းတော့မမှုဘူးဘယ်နဲ့လောက်ရပါမလို့သားဖះလည်းမြင်ရလိုက်တာသားဖះမမြင်ရတာလည်းကြားလှပြီသားဖះကုတွေ့ကိုဘယ်နဲ့လောက်ရပါမလဲညာနဲ့အမတ်လိန်မာတယောက်ကိုခေါင်းဆောင်ပြီးတော့ယောက်ျားအချံတစ်ထောင်နဲ့သွားရာဇယုပြီးတော့သွားကြလေမကရတိုင်းမကရတိုင်ရာဇီယောပြီးသွားကြငါဖာကမီတော်ရဲ့အမှားစကားကိုယူသွားကြအရှင်ဖျားဖာကမီတော်ကသားတော်ဖျားကိုကုမြင်ကြပါလေဖာခင်ကြီးလည်းရှေ့ကနေမတွေ့တော့ပါဘူးဗျာယူရင်းလို့လာခဲ့ပြီးအိုမင်းခဲ့ပါပြီအိုမင်းယူရင်းတော့အရွယ်ဆိုရောက်ခဲ့တော့ရောက်သားဖျားကိုကုမြင်ရင်လှပါကြဗျာဒါရမို့မြတ်စွာဘုရားသိခံပြီးတော့ကပိလဝရွှေနန်းလို့ကြွမြန်းတော်မူပါလို့ငါရဲ့အမှားစကားကိုယူပြီးသွားကြောက်ထားကြတထောင်ယောက်ျားအချံရနဲ့ရာဇယောပြီးတော့သွားကြရာဇယောပြီးရောက်သွားကြတော့သောမကကောင်းဆောင်လို့မြတ်စွာဘုရားတရင်သုံးတော်မူရာရောက်သွားကြ
ဆိုချိန်များစွာဘုရားရှင်ကပရိသတ်၄ဘောတရားဟောပရိသတ်၄ဘောတရားဟောကကျုံတော့ပရိသတ်အစွန်ကထိုင်ပြီးတော့သူတို့ကြည့်ခိုးကြကြည့်ခိုးပြီးတော့တရားနာကြတယ်မြတ်စွာဘုရားဟောတော်မူတဲ့တရားဒီတစ်ခါပဲကြားရတယ်သုတော်နာမင်းကြီးရဲ့သားတော်ဘုရားဆိုတာလည်းကြားရုံကြားရောက်တယ်ဒီတစ်ခါလာခုတွေ့ရဘူးလေမြတ်စွာဘုရားလည်းခုတွေ့တယ်ကံကားတော်များကိုလည်းကြည့်ခိုးတယ်ဟောကြတော်မူတဲ့တရားတော်ကိုလည်းနားထောင်တယ်တရားနာနေကြတဲ့ပရိသတ်အခြေကိုလည်းကြည့်ကြတယ်ကြည်ရင်ကြည်ရင်နဲ့နေပြီးတော့မြတ်စွာဘုရားတရားတော်ဟောတဲ့ဟာတွေတစ်ခေတ်ပြီးနားတဲ့စိတ်ဝင်ပြီးတော့လာတယ်။မြတ်စွာဘုရားတို့ဒီဟောတော်မူသောအစဉ်တိုင်းဒါနကထာ၊သီလကထာ၊တက္ကကထာ၊မက္ကကထာ၊ကာမာတိနဝကထာစသည်ဖြင့်အစဉ်တိုင်းတရားတွေဟောရည်ဟောရည်သွားဟောရည်ဟောရည်သွားတော့တရားတွေကတစ်ခုပြီးတစ်ခုပြီးကျဲနားထောင်လို့ကောင်းတယ်။သူတို့နေရသောဘဝနဲ့ကျဲချနာလူဘဝဆိုသည်တို့ဟာလူရယ်လို့နေကြနန်းတော်တဲ့နေတဲ့ခါနန်းတော်တဲ့နန်းတော်တဲ့နန်းလွင်သူနန်းလွင်သားဒါတွေပဲမြင်အစိုးရဘရင်အဝန်တန်းတွေဒါတွေပဲမြင်ရတယ်သူတို့လုပ်တဲ့စကားတွေပဲကြားရတယ်မြတ်စွာဘုရားရှေ့တော်မှောက်ရောက်လို့မြတ်စွာဘုရားဟောကြားတဲ့တရားကြားရတဲ့ခါကျတော့အလွန်ချမ်းသာတဲ့စကားတွေဩသူတော်ကောင်းတရားသူတော်ကောင်းစကားနှစ်သက်ဖွယ်ကောင်းလိုက်တဲ့တန်ရှင်းသောစကားတန်ရှင်းသောအဖြစ်တန်ရှင်းသောဘဝကျင်းလေးမှုတန်ရှင်းသောတန်တရာလောကကြီးကိုဒီတခါစတင်ပြီးကြားကြတော့သူတို့ဒီအထူးဆန်းအံ့ဩဖွယ်ခဲ့လို့ဒီမကပဲနဲ့နှစ်သိမ့်ပြီးကြီးနိုး၍စိတ်ဝင်စားပြီးတော့နေကြပြီးတော့တရားတော်ဆုံးတဲ့တထောင်သောယောက်ျားများနဲ့တော့ခေါင်းဆောင်လာတော့အမတ်လိမ်ပါပါမြတ်စွာဘုရားရဲ့တရားတော်နဲ့စိတ်ဝင်စားလို့အိမ်ပြန်ရင်စိတ်မရှိကြတော့ဘာကမီးတော်သုတော်နာမကြီးကမှားတဲ့စကားတွေကိုကျဲပြီးတော့အလေးမထားကြဘူးမြတ်စွာဘုရားယခုလောလောဆယ်ဟောတဲ့တရားကိုသာလဲစိတ်ဝင်စားနေကြတော့ကြောင့်တရားတော်ဆုံးရပရိသတ်ဉာဏ်ရှင်းရသွားတော့အခါမြတ်စွာဘုရားထံကျင့်ကပ်ပြီးတော့မြတ်စွာဘုရားတပည့်တော်တို့ကပိလဝတိကလာခဲ့ကြပါလေမြတ်စွာဘုရားရဲ့အရှင်မြတ်နာကိုဖူးပြီးတော့တကြိမ်စသော်ဥတော်တရားကိုကြားနာရပါတယ်တပည့်တော်တို့ဒီတရားကိုသိသက်သောကြောင့်တပည့်တော်တို့လူလောကီကိုဖြစ်မပြန်လို့တော့ပါဘူးဒါပေမဲ့တပည့်တော်တို့အားလုံးတစ်ထောင်နဲ့တယောက်တို့ကိုယဟန်ပြုပေးတော်မူပါလို့တောင်းတယ်တောင်းမှလို့မြတ်စွာဘုရားရှင်ကသူတို့ရှေးအကြောင်းကိုပြန်ပြောင်းယူချူကြည့်တော်မူတယ်။ရှေးအကြောင်းပြန်ပြောင်းကြည့်တယ်ဆိုတာသူတို့ဒီဘယ်ကဲ့သို့သောယဟန်ပြုလင်ချက်မလဲဒါကိုကြည့်တယ်။မြတ်စွာဘုရားရှင်လက်ထက်တော်ကယဟန်ပြုလင်ချက်မျိုးခွင့်ပြုထားတယ်။တရဏကမဏယဟန်ကစရချက်မျိုးရှိအဲ့ဒီချက်မျိုးတဲ့အေဟိဘိက္ခုယဟန်ဆိုတာကအမြတ်ဆုံးချက်။အေဟိဘိက္ခုယဟန်ဆိုတာကအေဟိဘိက္ခုယဟန်မြတ်စွာဘုရားကပြုကျင်ပေမဲ့သူရဲ့နောက်ကျောင်းကကံတရားကိုပြန်ကြည့်ရတယ်။ကံတရားဆိုတဲ့နေရာဒီနေရာကံတရားကဘယ်လိုကံလဲဆိုတော့သင်္ကန်းတစ်ပိတ်ပရိက္ခယာလှူဘူးသောကံပါဒလားဒါကြည့်ရတယ်။တစ်ချိန်သောအခါကတစ်ခုသောသာသနာ၌တပါးသောပုဂ္ဂိုလ်ကိုဖြစ်စေတစ်ချိန်ခါဖြစ်စေသင်္ကန်းလှူဘူးသောပုဂ္ဂိုလ်ဖြစ်ခြင်းထိုပုဂ္ဂိုလ်ကိုအေဟိဘိက္ခုယဟန်ပြုလို့ရတယ်အဲ့ဒီဘိက္ခုယဟန်ဆိုတာခက်ခဲခဲပြုရတာမဟုတ်ဘူးမြတ်စွာဘုရားရှင်ကသူပုဂ္ဂိုလ်ကိုရည်ညွှန်းယူခြားတံရှင်မင်းကြီးနှာပေါင်းတော်နဲ့သို့သောညာလက်မောင်းကိုဆန်တန်းယူအဲ့ဒီဘိက္ခုခေါ်တော်မူတာအေးယဟန်ဒီလာတော့လို့ဆိုပြီးတော့ဒီငါကံလာတရားကျင့်တော့ရိုးရိုးပြောကြတယ်အဲ့လိုခေါ်လိုက်တာနဲ့တပြိုင်နက်သို့သူဒီစက်သူကြီးဖြစ်လို့ရှိရင်စက်သူကြီးအဝတ်ကြီးပွဲပြောက်ရှင်မင်းဖြစ်လို့ရှိရင်ရှင်မင်းရဲ့မင်းမြောက်တန်းစာကြီးပွဲပြောက်တခြေကြီးဖြစ်ရင်တခြေကြီးရဲ့ဝတ်စုံဆင်းရဲသားဖြစ်ရင်ဆင်းရဲသားအဝတ်တွေသူကိုယ်ပေါ်မှာပွဲပြောက်ပြီးတော့အဝါ60ရပြီးမထီကြီးခဲ့တော့သင်္ကန်းသပိတ်ပရိက္ခေယ7ပါးအပြည့်စုံလွယ်ပြီးတော့အဘိငင်း6ပါးသမပ7ပါးနဲ့ပြည့်စုံတော့ရဟန္တာပုဂ္ဂိုလ်ဒီဖြစ်ရတယ်အလွန်ထိုးချတော့ပါရမီရှင်ဒီမှာတရားရတယ်ပြီးတော့ငါထံလာပြီးတော့ငါရဲ့ဒေတာတပိလို့ရွှေနန်းကအကမီးတော်မင်းကြီးကလွတ်လိုက်တော့အမတ်နှင့်တကွယောက်ျားတစ်ထောင်တို့ဒီငါထံလာ၏ညာပြုတ်ွက်တောင်းရတယ်သူတို့ကိုအေဟိဘိက္ခုယံခေါ်တိုက်မခေါ်တိုက်ကြည့်လို့အာလုံးအေဟိဘိက္ခုယံလာခေါ်တိုက်တဲ့လူတွေကြီးတွေဖြစ်နေကြတယ်ပါရမီရှင်တွေဒီကမြတ်စွာဘုရားရှင်ကဝန္တာအာရကောင်းပြီဆိုပြီးတော့လွယ်လွယ်ပဲသူတို့ကိုတပြိုင်နဲ့အေဟိဘိက္ခုခေါ်လိုက်တော့ကတစ်ထောင်နဲ့ပြောက်အကုန်လုံးရဟန္တာတွေဖြစ်သွားကြတယ်ရဟန္တာဖြစ်သွားတော့အာသဝတိကဂုံခန့်သွားပြီသူတို့ကပိလို့ရွှေနန်းကြီးကိုလုံးဝမေ့သွားအင်္ဂသာမယဇနီးတွေဘာမှပြင်မဆိုင်တော့လူလောကလည်းပြန်မသွားကြတော့လောကကြီးကဘုံလုံးမေ့ပြီလားတပြင်းရန်နေနဲ့အတူတူနေလိုက်ကြတော့
ဒါနဲ့ပါကမီတော်သုတော်နာမင်းကြီးကငါလွတ်လိုက်တဲ့အမတ်နဲ့ရထောင်လို့ဒီဘယ်နဲ့ရောက်ပါလဲခုလက်ရှိစကားလည်းမပြန်ရဒီနေ့မင်းစကားပြန်လို့လို့တလဆောင်စကားပြန်မလာစကားဆောင်လည်းရက်ကြီးရှေ့ဆောင်လည်းဘဲကမှစကားလည်းပြန်လူလည်းမလာလူလည်းမရောက်စကားလည်းမပေါက်စကားလည်းမရောက်ဘယ်နဲ့မှမတတ်နိုင်အောင်ဖြစ်နေတိုင်းဘယ်နဲ့လုပ်ကြပါမလို့အဲသို့တော်သုတော်နာမင်းကြီးကမလျှော့ဘူးအကျော်သေးပဲနဲ့နောက်ထလိမ္မာသောအမတ်တယောက်ကိုခေါင်းဆောင်ပြီးတော့သွားရအောင်တင်လို့ယောက်ျားအပေါင်းတစ်ထောင်နဲ့တကွတ်လိုက်ပြန်နဲ့တွတ်လိုက်ပြန်တော့ထိုးတစ်ထောင်တယောက်တို့ကလည်းမြတ်စွာဘုရားထောင်သွားကြတယ်။ရာဇယောပြီးရောက်တော့ရာဇယောပြီးမှလည်းထိုးအချင်းကလည်းပရိသတ်၄ပေါ်တရားဟောနေခဲ့ဖြစ်တယ်။တရားဟောနေခဲ့ဖြစ်တော့သူတို့ကလည်းပရိသတ်ဆုံးကခြိုင်းပြီးတော့တရားနာကြတယ်တရားနာကြတော့ရခိုင်တိုင်းပဲမြတ်စွာဘုရားဟောတော်မူတဲ့တရားတွေစိတ်ဝင်စားလို့စိတ်ဝင်စားခြင်းစိတ်ဝင်စားရနဲ့နေပြီးတော့တဖြည်းဖြည်းနဲ့သူတို့ကလူလောကီကိုညင်းငွေလာတော့ဖြစ်တယ်ရောက်ကြပြန်ရောရောက်ကြပြန်တော့ကင်တို့တော့ကွာမပြန်တော့ဘူးလေအရင်ကလူတွေလိုပဲအရင်ကတထောင်တယောက်တို့လိုပဲတို့လည်းရဟန်းပြုရလို့ရဲ့စိတ်တူသဘောလူလွယ်လွယ်ပဲဆုံးပြလိုက်ကြတယ်ဆုံးပြလိုက်ကြတော့သူတို့ကလည်းတရားအဆုံးမြတ်စွာဘုရားထံချဉ်းကပ်ပြီးတော့တပည့်တော်တို့တပည့်လိုပြီးကလာခဲ့ကြပါလေဘုရားတပည့်တော်တို့ကိုလည်းရှင်ယဟန်ပြုပေးတော်မူပါလို့တောင်းပါတောင်းပါတော့သူတို့ရဲ့ရှင်ဟံကံကိုဆောက်ပြော်ပြီးတော့မြတ်စွာဘုရားရှင်ကကောင်းပြီဆိုပြီးတော့အဲ့ဒီဘိက္ခုခေါ်တော်မူလိုက်တော့သူတစ်ထောင်တယောက်ကလည်းယဟန်တာတွေဖြတ်သွားကြဗျာရောယဟန်တာတွေဖြတ်တယ်ဆိုတော့သူတို့ကပည့်လိုရွှေနှံကိုမေ့သွားတော့တာပဲအတော်ကုန်ခမ်းပါတော့နောက်ကြောင့်ပါမရှိကြတော့လူဘဝလုံးဝမချတော့ဘူးသူတို့ကမရှိတော့ဘူးလူစိတ်မဟုတ်ဘုဒ္ဓဆင်လည်းမဟုတ်ဘာသာရောဆင်မှမဖြစ်ဘူးအကုန်လုံးဖြတ်ထားတယ်အဲဒီတော့သူတို့ကလည်းသုတော်နာမင်းကြီးထံတရင်ပြန်ပို့ဖို့လို့ဘာလို့ဘာမှတတိမရတော့ဘာကိတော့သုတော်မင်းမင်းကြီးကဒုတိယတစ်ကြိမ်တော့လွတ်လိုက်ပြီဒီလူတွေမြတ်ငါကြီးကြအကြောင်းပြန်ကောင်းပြန်မလာလို့တမျောကိုကိုနဲ့တရင်လာထောင်းလို့နေတယ်တလကကြားတယ်ပြန်မလာဘူးတလကကြောလာခဲ့တယ်ပြန်မလာခက်ပြီးဘယ်နဲ့လုပ်ပါမလဲသို့တော့အချိန်နဲ့နဲ့ယူစောင့်သေးရဲ့တောင်ရည်တော်လည်းဘာမှမချူဘူးမချူသောကြောင့်ကိုင်ငါကြိုးစားအောင်ဆိုပြီးတော့နောက်တစ်ကြိမ်လိမ္မာသောအမတ်တရားကိုခေါင်းဆောင်သေးပြီးအချံယောက်ျားတစ်ဆောင်နဲ့တစ်ကြိမ်ဆွတ်ပြတယ်တတိယအကြိမ်တတိယအကြိမ်ဆွတ်လိုက်ပြန်သောအခါလဲသူအရင်လူတွေရဲ့နေလူပဲမြတ်စွာဘုရားထံရောက်ရင်တခါလဲသူရဟန်းတုကျင့်စိတ်တွေပြက်ကုန်တရားတွေနားကြဟိုကလည်းမြတ်စွာဘုရားရှင်ကအေယိဘိက္ခုခေါ်လိုက်တော့ရဟန်းလာနေပြက်သွားကြသုံးကြိမ်နောက်တစ်ကြိမ်မလာကြမလာပြန်တစ်ကြိမ်လွတ်ပြန်ခဲ့လဲကြည့်နောက်တစ်ကြိမ်ပြန်မလာကြလဲပါကမီတော်မင်းကြီးကလက်မချော်ရင်လွတ်ပြန်တယ်ငါကြည့်ဆိုနေတူပဲ6ကြိမ်9ကြိမ်7ကြိမ်9ကြိမ်ကြောင်လွတ်9ကြိမ်ကြောင်လွတ်တယ်လို့ဘယ်ဒီကမှသတင်းမပြန်တော့ဘူးဒီလူလည်းမလာဘူးစကားလည်းမပြန်ခဲ့ပြီးငါရဲ့နန်းလွန်းသားကြီးငါရဲ့အမတ်လိမ္မာကြီးလို့ယူဆကြတော့ငါ့ကိုဘသူကမှအရေးမထားကြတော့ဘူး။ကြောင်အိုကျွတ်မလင်းဘသူမှအရေးမထားကြတော့ဘူး။ဘယ်နဲ့လို့ရပါမလဲ။သာတော်ဘုရားလည်းကုမြင်ញင်လိုက်တာ။သာတော်ဘုရားကုမြင်ញင်လိုက်တာ။တင်းလည်းမကြရဘယ်နဲ့လို့ရပါမလဲ။နောက်ဆုံးတော့ကြံရမရတော့ကာလူဒာကြီးအမတ်ခေါ်တယ်။ကာလူဒာကြီးအမတ်ကစကားလိမ့်ပါတယ်။အတိလည်းကြည့်။သူ့နန်းတော်ထဲမှာတော့ဘူးအလွန်အားကိုးရတော့ကာလူဒာကြီးသာလူဓာကြီးခေါင်းဆောင်နေပြီးတော့သာလူဓာကြီးသင်သိရှိက၉ကြိမ်တိုင်တိုင်ငါတစ်ထောင်တစ်ထောင်အချံရံနဲ့နေပြီးတော့အမတ်လိမ်မှာ၉ယောက်ကိုငါလွတ်ခဲ့တယ်လွတ်ခဲ့တော့လည်းပဲထိုသူတို့ဒီငါထံပြန်၍တည်င်းလေးတောင်ပြေပေါ်မရငါကိုလူရာမှပွင့်ကြသေးရဲ့လားငါအလွန်ဝမ်းနေခြင်းဖြစ်တယ်အလွန်ဝမ်းနေခြင်းဖြစ်တော့ကြောင့်ဒီကစားတော့သင်ပဲသွားလေလို့ကာလူဒာကြီးအမှားခိုင်တော့ကာလူဒာကြီးကကာလူဒာကြီးကစိတ်ဆက်တော်သူဖြစ်ကာလူဒာကြီးကမြတ်စွာဘုရားနဲ့ဖွားဘက်တော်လဲဟုတ်တယ်စိတ်ဆက်တော်ကြောင့်သူကသွားရမယ်ဆိုတော့ကဘာကမီးတော်သုတော်နာမင်းကြီးထံကိုသူကကြိုကျင်၍စကားကြည့်ချူတောင်းရှင်မင်းကြီးကျွန်တော်မျိုးမြတ်စွာဘုရားထံသွားရမယ်ဆိုရင်မြတ်စွာဘုရားထံရောက်တော့အခါကျွန်တော်မျိုးကိုအကယ်၍မြတ်စွာဘုရားရှင်ဆံရဟန်းပြုခြင်းစိတ်ရှိခဲ့တော့ကျွန်လုံးနဲ့တကွတထောင်တော့ယောက်ျားလို့ရဟန်းပြုခွင့်ပေးပါရဟန်းပြုခရရေလို့ခွင့်တောင်းတယ်ဒါတော့သုတော်နာမင်းကြီးကသ
င်တို့အကယ်၍ရဟန်းပြုလို့တော့သံဃာရှိခဲ့တော့ရဟန်းပြုကြပါသို့တော့မြတ်စွာဘုရားကိုတော့ငါးခံရောက်ပြန်တယ်ငါးခံကိုလည်းစကားအကျိုးကြောင့်လည်းပြန်ပါအဲ့ဒီတကတိယူသွားပါလို့ပြောတာဟိုအော်လံကစကားဒီဒီထက်ပြန်နေနေရာရင်တွေ့လိုက်မှာကောင်းဘုရားတန်ခါဒီမှာဝင်နေဟောလံနေရာရင်တွေ့ဒီကကာလုလာရဲ့အမတ်ကိုဖာကမီးတော်သုတော်နာမင်းကြီးကကောင်းပြီသင်လိုရှိသောရံပြုခွင့်ကိုလည်းငါပေးတယ်။သို့သောသားတော်ဘုရားကိုတော့ကပိလဝရွှေနှန်းသို့ရအောင်ပင့်ခဲ့။ဒီအကြောင်းကိုသင်ဟောရောက်တဲ့အကြောင်းကိုလည်းငါကိုသတင်းပေးပါ။သတင်းမပေးပဲမနေပါနဲ့မှားလိုက်။ကောင်းပါပြီလို့သူကဝန်ခံပြီးတော့သွားတယ်။သွားတော့သူကဆယ်ချိန်မြောက်ဖြစ်။မြတ်စွာဘုရားထံရောက်တော့ခါသူကအကျိုးကြောင်းလို့သူကလျှောက်ထား။မလျှောက်ထားရသေးခြင်းမြတ်စွာဘုရားကသူတို့ရောက်လာတော့အချိန်ပရိသတ်လေးပေါ်တရားဟောနေကြတယ်ကျုံကြိုက်ပြန်ရောကျုံကြိုက်တော့သူတို့ကရှင်းကနေပြီပဲပရိသတ်အစုံကခြိုင်းပြီသူတို့တစ်ထောင်တယောက်တော့ကပိလောကပြည်သားယောက်ျားတို့ကတရားနာကြတရားနာရင်နာရင်ပဲသူတို့စိတ်တွေကလည်းရှင်းကိုးတောင်လို့နေပြီပဲလူလောကီကိုစိတ်ကုန်းလို့သာသနာပေါင်းဝင်နေတဲ့စိတ်တွေကအကုန်လုံးဝင်စားနေကြဝင်စားနေကြသောကြောင့်တရားထုတ်မှမြတ်စွာဘုရားကချင့်ကပ်ပြီအရှင်ဘုရားတပည့်တော်တို့ကိုလည်းရှေးကတမန်တော်များနေသူတပည့်တော်တို့ကိုလည်းရဟန်းပြုပြတော်မူပါလို့တောင်းမှတောင်းမှတော့မြတ်စွာဘုရားရှင်ကသူတို့ရဲ့ရှေးကဖြစ်ကျင့်တဲ့ဘုသောပါရမီဓမ္မတံပါရကိုငဲ့ညော်ကြည့်ရှုပြီးတော့အဲ့ဒီဘက်ကိုခေါ်လိုက်တော့အကုန်လုံးအဲ့ဒီဘက်ကိုရမ်းလာပြီးဖြစ်သွားကြတယ်ဖြစ်သွားကြပြီတော့ခါကာလုဒာကြီးကတတိရှိတော်သူဝိရိယရှိတော်သူစိတ်ဆက်တော်သူဖြစ်ငါဒီမိမိလျော်လို့နေရာမဟုတ်ဘူးဖာကမီးတော်ကငါရဟန်းပြုခွင့်လဲပေးတယ်ရဟန်းပြုခြင်းပြုကြသို့သောသားတော်ဘုရားကိုတော့ကပိလဝရွှေနှန်းသို့တွင်ခဲ့ပါငါထံကိုလည်းအကြောင်းပြန်ပါဆိုတဲ့စကားကိုငါလျိုသေးသွားလေးစားလိုက်နာရမယ်အဲ့ဒါကိုသူကတတိယတတိယတော့ရောက်မြတ်စွာဘုရားကိုချင့်ကပ်ပြီးတော့ရောက်မြတ်စွာဘုရားတပည့်တော်တို့မှဖာကပြည့်တော်သုတော်နာမင်းကြီးရဲ့အမိတ်အနှံ့မြတ်စွာဘုရားပင့်ရလာခဲ့ခြင်းဖြစ်ပါတယ်ဒီမှာရဟန်းပြုလို့ကပြုနိုင်ပါတယ်သို့တော့မြတ်စွာဘုရားကိုတော့ရောက်ပင့်ခဲ့ဒီရအကြောင်းအရာကိုလည်းတင်ပြန်ကြပါလို့သူမှားလိုက်တယ်ဒီတော့ပဲ့တယ်လံရောက်နေငါလည်းတရားဟောရတာကဒီပဲ့တယ်လံကြီးနဲ့ဖောက်သေးဘူးနေရာတော့ကြာသေးဘူးတာလူကကာလူရာထွေးကားထားရောက်ဒေသစားကပိနံကိုမြန်းကြွားတဲ့အချိန်ခြေကသာသူရှိခဲ့ကာလူတာကြီးအမတ်ကမြတ်စွာဘုရားလျှောက်ထားတော့ကဂါထာ60နဲ့လျှောက်ထားကာလူတာကြီးကအလွန်စကားတတ်မြတ်စွာဘုရားဖာကမီတော်ကြီးကလည်းအသက်ရွယ်ကြီးပါပြီရှေ့ကလည်းမတူတော့ပါဘူးခင်ဗျအသက်ရွယ်ကလည်းယိုယွင်းခဲ့ပါပြီခင်ဗျသားဘုရားကလည်းကိုမြင့်တဲ့စိတ်ဆန္ဒကလည်းလွန်ကြီးပါသေးခင်ဗျအဲ့လိုဒီကပကုံခေါ်လဲရှောက်ရှောက်သွားလိုက်တာတစ်မျိုးတစ်မျိုးကြီးနောက်ဆုံးကြတော့ရာဇီဥတုကလည်းသားရပါသည်ဆောင်းရာဇီကုံလွေရာဇီကုဒီအချိန်မှာတော့ခင်မြန်းမျိုးသောအချိန်တောတောင်တခွင်းလဲသားရနေပါပြီလို့သားရတော့အချိန်မှာတောတောင်ခရီးသွားဖို့လဲတင့်လျော်ပါတယ်ကေတသာကပိနံကြွမြန်းဖို့အချိန်တင့်တော်ပါလေလို့အဲ့ဒီလိုဒီကသင်္ကန်းနဲ့လျှောက်လိုက်တာကာလုဒာကြီးအမလျှောက်ကောင်းသောကြောင့်ဆောင်းရာဒီကုံလွေရာဒီကုဒီအချိန်မှာတော့ငှက်မြန်းမျိုးသောအချိန်တောတောင်တခွင်းလဲသားရနေပါပြီလို့သားရသောအချိန်မှာတောတောင်ခရီးသွားဖို့လဲတင့်လျော်ပါလေကေတသာကပိနံကြွမြန်းဖို့အချိန်တင့်တော်ပါလေလို့အဲ့ဒီလိုဒီကသင်္ကန်းနဲ့လျှောက်လိုက်တာကာလုဒာကြီးအမလျှောက်ကောင်းသောကြောင့်ကြောက်မြတ်စွာဘုရားရဲ့လေကြိုတင်ရွက်ဒီအချိန်ဒီအခါကြလို့ရှိတယ်ကပိလောရွှေနှန်းကိုကြွားများယူဆွေတော်မျိုးတော်တို့ကိုချင်းမြောက်ရံလည်းရည်ရွယ်ချက်ရှိပြီးတော့ကြောက်တကြောက်အကြီးအကျောင်းတွေထောက်ပြောပြီးတော့မြတ်စွာဘုရားကကပိလောပြီးတော့သွားမယ်ဆိုလဲဂတိရဂတိပြုတ်လိုက်တော့အခါခရီးစဉ်ကြီးမူချလိုက်ကြတယ်
မြတ်စွာဘုရားရှင်က၅ရက်တပည့်သာဝကတွေလက်ကမဏိယဝတ်ကိုကျင့်စီမယ်ကမဏိယဝတ်ဆိုတာခရီးသွားခြင်းရမယံကခရီးသွားရခေခါမှာကပိလောပြင်းနဲ့ရာဇဂျိုပြည်ကဘယ်လောက်ွာတယ်လဲဆိုတော့ခါယုဒနာ60ွာတယ်ပဲ့တယ်တန်ကဝင်တော့မယ်အော်လန်ဆွတ်လိုက်ရင်မကြီးမဖြစ်ဘူးလားအော်လန်နေရာရှိရကဲတန်ကြီးမြဲသွားနှောင်းပေကျိုးဆဲတွေသည်မြေရဝန်ဆိုင်လောဘမြိုင်ကခန့်ခိုင်အေးကြီးနိဗ္ဗာန်ပြည်ကိုမျော်၏မှန်းကလွန်မိပါ၏လေးပြမဲ့ဟုဖိုလေးသူနှင့်အောင်သူစေယုသူမပြုသာအတုမေညာနိဗ္ဗာန်နှင့်သွာလံလာကုန်အလုံးစုံကိုအာယုံမြင့်မြန်မှန်းဆခြင်း၍ဒီတွင်အောင်မဲ့ဒီဘက်ဘုဇင်ဒီတွင်သီလတမထနှင့်မေဃတဖြာပြင့်သိခါဟုမြတ်စွာဘုရားထိမိန်ငယ်ပြေလီခရီးလန်တာအလန့်กว่า၍မှန်းကားစိတ်ဤဖြေမစီသည်ชวยปีฐานะเวโดจาสาธุสาธุกปิละชวยนั้นโตตวามญาณปู่ยาขยิษินจีฉะละจาโยธนา60เวโดกมณียะวะตังฆาโรเมละปี่สงยะยอโลตัวเมลังขยิจาเนเนยะโซตู้โรเยเมสอพยาเนโลกะตังฆาโรเมพุทโธยาจิชวยเจตุชีဒီတော့တဏှာယူဇနာတယူဇနာတယူဇနာနေရာကိုတညတညရဆိုင်သွားရဆိုင်ဆိုရောက်တော့နေရာတောရွာဖြစ်စေမြို့ရွာဖြစ်စေတင့်တော်ရာတင့်တော်ရာ၌တဏှာကုံသောအခါတညသုနေရာယနာယနာသွားယနာယနာသွားမယ်ဆိုယူဇနာ60ဆိုရပေါင်း60ဖြေးသွားရနှစ်လခရီးနှစ်လခရီးသွားမယ်မြတ်စွာဘုရားရှင်ဒီဇံပင်ရှင်နဲ့ကြွခြင်းတပိသားတွေကလည်းဇာပင်ရင်ရသောပုဂ္ဂိုလ်တွေရဟန္တာပုဂ္ဂိုလ်တွေရှိကြတယ်ရှိကြသောလည်းပဲဇာပင်ရင်မရသောပုဂ္ဂိုလ်တွေလည်းပါအောင်မယ်ဟုတ်ဇာပင်ရင်မရသောပုဂ္ဂိုလ်များကိုလည်းခွဲခြား၍မကြံရရဘူးကမဏိယဝတ်လည်းပြည့်စုံမယ်ဒီလိုမြေပြင်ခြေချင်းသွားခြင်းဖြင့်အကျိုးကျေးဇူးကဘာတွေရှိသလဲဆိုတော့လံခကြီးအကြာကြာရနာသောနေရာတိုင်းနဲ့လူအများတို့ကဖုတွေ့ရဆုံးဝတ်တွေပြုကြရမြတ်စွာဘုရားနဲ့တို့ကတန်ဃာတော်များဖူးတွေ့ရပြီးမြတ်စွာဘုရားဟောကြားတော်မူတဲ့တရားတော်ဒီကိုနေရာတိုင်းကကြားနာကြရမယ်။အဲ့ဒီကျေးဇူးကြီးများတယ်။ဒီလိုကျေးဇူးရှိစေခြင်းကြောင့်ယူဇနာ60အရပေါင်း60နှစ်လခီးကိုတော့ပြင်အချင်းအကုန်ခံပြီးတော့သွားပြီးစည်စင်းလိုက်။ဒီအကြောင်းစည်စင်းပြီးတဲ့ဆိုရင်ကာလူတာကြီးကကောင်းရင်ခီးကသွားပြီးတော့ကပိလဝတ်ရှင်နာဖာကမိတော်သရဏလမင်းကြီးတရင်ပို့ကျင်းပုတ်ပြီးဘယ်နေ့ကစပြီးတော့ခရီးထွက်တော့မယ်ဆိုပြီးတော့တပေါင်းလာပြည့်နေ့ကစခရီးထွက်ကြမယ်။ตายရတော့အခါစီကင်းလက်ကင်းตายရတယ်။ခါကောင်းတဲ့တပေါင်းလာဆိုတာตายရတော့အချိန်ကိုပြောတယ်။တောတောင်နေตายရခါကောင်းတဲ့တပေါင်းလာဆိုဒီမှာဆောင်းရာဒီကဲ့သို့အေးချမ်းခြင်းလည်းမရှိတော့မောရာဒီကဲ့သို့ဆွတ်ဆိုခြင်းလည်းမရှိဘူး။အလွန်ပူရင်းမလာတော့အချိန်လည်းမဟုတ်သေးဘူး။ဒါကြောင့်မို့ဒီချေအခါကောင်းလို့မယ်ဆိုစခြင်းခရီးထွက်ကြတယ်။ရာဇဝတ်ပြည်ကြီးကတန်ဃာတော်ကဘယ်လောက်ပါလဲဆိုတော့2000ပါတယ်။ဖာကမီးတော်ကလွတ်လို့ကပိလောသားတွေကခဲချင်းတစ်ခါလာရင်1000 1000တပေါက်1000နဲ့ခဲရောက်ရဟန်းတော်က1000နဲ့ခဲပါဒါကကပိလောသားတွေထို့ပြီးသူမကရတိုင်းသားတွေကလည်းရဟန်းပေါင်း1000ရဟန်း2000ခြံရံပြီးတော့မြတ်စွာဘုရားနဲ့ဒေလဇာကြီးခရီးကဲ့သို့ကမဏိယဝကျန်ရံရာဇဂျိုပြည်ကနေပြီးတော့စီတောင်းပြီးတော့ကိုယ်သပိတ်ကြီးကိုလွဲလို့ခီးချွတ်သွားလိုက်ကြတယ်အလွန်ကြီးညိုပဲကောင်းတော့ခီးစဉ်ကြီးပေါ့မြတ်စွာဘုရားရှင်ကခြေကကြွားလို့နောက်တော့ကသံဃာတော်ကြီးကခြေကဆင်းကလိုက်ပြီးတော့ကိုယ်သပိတ်ကလေးတွေလည်းမင်းကသာကြီးကိုကဝန်နေရမလိုလိုဝန်တာရမလိုလိုကြီးညိုကြတယ်လူတွေကအဲ့လိုကြီးညိုပဲကောင်းတော့ဘင်ခွင်းကြီးကိုထိုးခြင်းကစပြီးမြင်ရတယ်ညနေတယုဒနာရှိတော့ကတယုဒနာဆိုသည့်စကားကပမာသုံးအယသုံးစကားရှင်းသုံးစကားတယုဒနာသည်မိုင်ဘလောက်ရှိတယ်6တိုင်ရှင်းသုံး6တိုင်နဲ့400တွင်6တိုင်400တွင်တတိုင်းကို2မိုင်ခွဲ့ခ
ုကာလအတုံးနဲ့ရွယ်လွယ်သုံးမယ်ဆိုလို့ရှိရင်73မိုင်။ဒီနေ့73မိုင်73မိုင်ဆိုတော့ခရီးကသက်တာမပင်မှမှုခြေရင်ခရီးသွားကြတယ်။အဲ့လို73မိုင်ရောက်သွားနေရကြလို့ရှိရင်တင့်တော်ရဲ့နေရာနဲ့ညခေးရနာကြ။ညခေးရနာကြသူနေရာကြီးကကြောင်းတင်ကမရှိ။မရှိတော့ရရွာလူတွေကမြတ်စွာဘုရားနဲ့လို့ကသံဃာတော်များတညာတဲကိုဖို့ဆိုပြီးတော့ຢာရီရုပ်တရက်တဲဖို့ရ။ဘုရားတိသင်မျိုးတွေခင်းလို့နေရာတွေပါတွေပြုတ်ပြင်းပေးကြ။ຢာရီပေါ့။ຢာရီတဲကြောင့်သဘောမျိုး၊ຢာရီတန်ကြောင့်သဘောမျိုး။လူတွေအဲ့ဒီကလည်းကုသိုလ်ကြီးရတယ်။ရေအိုးလေးနဲ့ရေချမ်းစင်းလေးနဲ့နောက်ရဲ့ဆုံးချက်ကြ၊ဆုံးဝပြုတ်ကြ။အဲ့ဒီလိုပဲပြုတ်ကြတယ်ကုသိုလ်တွေရတယ်။တို့ညသူ့ပေါင်းပြီးတော့ရှိတဲ့ညရွာတွေ၊ရွာသူရွာသားတွေမြတ်စွာဘုရားနဲ့သူကသံဃာတော်များဖွဲ့တွေ့ကြ၊တရားနာကြ။ကောင်းလိုက်တဲ့ကုသိုလ်ကောင်းမှုအဲ့လိုပဲတညတနေရတနေရရွှေ့ရွှေ့ပြီးတော့ရေပေါင်း30ကျတော့ကနေရာပေါင်း30နှစ်လကျတော့နေရာပေါင်း60အဲ့ဒီလိုသွားတော့နေတိုင်းနန်းနဲ့နန်းနဲ့ကျတော့အခါကာလူဓာကြီးအမတ်ကတပိတ်တော်ယူပြီးတော့ကပိလိုကသူကောင်းငယ်ခကြီးကသွားတယ်ကောင်းငယ်ခကြီးကသွားတဲ့အခါသူဖာသမီးတော်သုရောဏမင်းကြီးကသာဖရအတွက်ဟိုကထွန့်အသင်စီစဉ်ထားပြီးတာသာဖရအတွက်ဒီထွန့်ကိုကပ်ပါဆိုပြီးတော့ကာလုဒာကြီးကတပိတ်နဲ့ဆောင်းပြီးတော့ကောင်းငင်ကြီးကပြန်လာ။ဒီကပိလောကရွှေနန်းကိုရောက်ပြီးတိုင်အောင်ရာဇဝတိမထွက်လာတော့ညေကစာရီသာဖရကိုသူ့ရဲ့ဆုံးကတ်တူဖရတယ်လို့ရှင်ဥဒ္ဓအရင်ကာလုဒာကြီးကဆောင်းရင်းပါကာလုဒာကြီးကနေတိုင်းဇာန်ပင်ရင်လို့သွားတယ်။သူကတစ်ချက်ခုနှစ်ချက်ပြတစ်ခေါက်ခရီးအကျိုးနှစ်ခုပြီးရယနေ့မြတ်စွာဘုရားထွက်လာခဲ့ပြီမင်းညကဘယ်မှာကျင်းဖို့ကြီးသံဃာတော်များနဲ့ဘယ်မှာတည်နေသုံးလဲယနေ့ဘယ်ခရီးထွက်မလဲဒီတည်နေလဲပို့တယ်ဖာကမီတော့တူတော်ဆုံးကိုလည်းကောင်းငင်ကယူလာပြီးတော့မြတ်စွာဘုရားလည်းဆုံးကပ်ရတယ်။အဲ့ဒီလိုနေ့စဉ်နေ့စဉ်ရေပေါင်း60ပါတယ်။နေ့စဉ်နေ့စဉ်ဒီနည်းပဲသွားခဲ့တယ်။အဲ့ဒီလိုသွားတော့နောက်ဆုံးတော့ရေပေါင်း60ရောက်ပြီရောဆိုပါတော့ရေပေါင်း60ဆိုတော့တပေါင်းလာပြည့်ကတပုတ်တပေါင်းလာပြည့်ကနေပြီးတော့နောက်လာကတကူလာပြည့်သဆုံးလာပြည့်ကြတယ်။ကပိလောကပြည့်ရောက်လာပြည့်လေးအဲ့ဒီနေ့မှာတပိလို့ပြေးတွင်မြတ်စွာဘုရားနဲ့တော့သံဃာတော်နှစ်ပေါင်းဝင်လာပလန်ကနှစ်ပေါင်းဝင်လာတော့တအံ့တော်ကြီးလူတွေကဝိုင်းရှိခိုးကြတယ်မြတ်စွာဘုရားနဲ့တော့သံဃာတော်များပထုံလာပြည့်နေရောက်လာမယ်ဆိုတာကျိုးတင်တဲ့ရင်ကရချပြီးတော့တမျိုးလုံးဖြန်းဖြန်းပြို့လို့မြတ်စွာဘုရားရှင်ကတပိလို့ပြေးကြည့်တဲ့ရောက်သွားတော့ငါဒီဖာကမီတော်ရဲ့နန်းတော်သွားရသွားတယ်လို့သို့မဟုတ်မျိုးတွင်ဝင်၍အခါတိုင်းနေများကဲ့သို့ဆုံးခံရမလို့အဲ့ဒီဟာစဉ်းစားတော့မူတဲ့စဉ်းစားတော့မူတော့ရှင်းရှင်းတော့ဘုရားရှင်နောင်တော်ဘုရားရှင်တို့ရဲ့အစဉ်လာကသာကမီတော်ရဲ့ဆုံးကိုအမြပြုဝေစားသည်မဟုတ်ဘူးတိုင်းသူပြည်သားလူများတို့ရဲ့ရဇွန်ကျိုတယောက်မှပေးသူတော့ဆုံးကိုသာလျှင်လူကမ်းတွေစာရုပ်ထုံးစံရှိတယ်ဒါမှမဟုတ်ရှင်းဘုရားနောင်တော်တို့ကဲ့သို့ကျင့်စဉ်အတိုင်းကျင့်မှာဖြစ်မှာပဲလို့မျိုးတွင်ဝင်ဆက်လဲပြီးတော့သံဃာတော်2000နဲ့ဆုံးခံတော့ပါကမီတော်ကြီးကဒီကားတော့သူလွန်ဝမ်းနဲ့ပန်းနဲ့ဖြစ်ရတယ်။သာဖရပဲပြီလို့ဒီကဲရင်ကြွမလာပါလိမ့်မယ်။တင်းတွေကတော့မျိုးတဲ့လျှောက်ဆုံးခံနေတယ်ဖြစ်မှဖြစ်ရလေ။ပါကမီတော်ဒီကြောက်ရှိတာ။တန်ငါတော့2000လောက်များဘာဝင်လေးမှလည်းအခါရဲ့ဒီမှာကြွပြီးတော့သူဖြေကိုရောက်တဲ့အခါကျမှလေအဲ့ဒီဆုံးခံပြေးမှမှသူရဲ့နန်းတော်ကသူကြွသွားတယ်။နန်းတော်ဝဲမြတ်တော်ပြားနေတော့တန်ငါတော်များတိုင်းမရနေရာဒီကုန်ကြိုးချင်းပြင်ဆင်ထားပြီးဖြစ်တယ်။ဖះသားတော်ဖះတကယ်ဆိုရင်အဖေမျက်နှာကိုပဲအချက်ကွဲရမှာလို့ပဲ။ဖာကမီးတော်ရှိတော်လည်းကိုသားကိုဂရုမစက်ဘူးမျိုးတဲ့ဝင်ညကြီးလည်းဆွန့်ခံစားရတယ်လို့ဖះကောင်းပါလေ။သူကတော့သူအမြင်နဲ့သူ့ကိုတွေ့ရကိုသူကကုထုရှင်ရှိသေးတော့မဟုတ်ဘူးရှင်ဖះတို့ရဲ့စင်လာမှုဒီလိုဆွန့်ခံရတယ်လို့သူ့ကိုပြန်ပြီးတော့ပြောပြတယ်။ပြီးတော့တပိတ်တင်နဲ့ပိုက်ပြီးတော့နန်းလွင်ပြင်ဆင်ထားတဲ့နေရာသံဃာတော်ကြီးစင်းတဲ့သံဃာတော်2000ဆိုင်လို့ကိုယ်တပိတ်တဲ့ကိုဆုံးစားကြတယ်။နန်းတော်တွင်ကချက်ပြုတ်ကျူတန်းသောဆွန်းတွေအချက်ကတ်ကြတယ်အဲ့လိုသားပြီးတော့နေတော့သမီးတော်ကိုသွားပြီးတော့သမီးတော်ဆိုတာတိတ်တထမင်းသားလူဘဝလူကကျင်ရလို့ရတော်လာဗတ္တကိစ္စနာထဖာကမီတော်တော်ရဏမင်းကြီးကသမီးတော်ကြီးမောင်တော်ဖေကလာပြီးထွက်အခန်းတွက်ကထွက်ခဲ့မောင်တော်ဖေကဖူးပါမောင်တော်ဖေကဖူးအောင်လာပါသွားတရင်ပို့တစ်ကြိမ်ပို့တယ်ထွက်မလာဘူးနှစ်ကြိမ်ပို့တယ်ထွက်မလာဘူးသုံးကြိမ်ပို့တယ်ထွက်မလာဘူးကတော်ရီအားကသူ့တည်င်းရောက်တယ်သောတော်ကလည်းတည်သားမြတ်စွာဘုရားကြွလာမယ်ဆိုတာသိသိတော်လည်းငါကတော့ဆက်မဖူးဘူးဘာကြောင့်လဲဆိုတော့သူသည်ကဘာတင်းကလည်းအတူတကွရေဆက်ဆုံးလို့သူ့ပန်ရင်းကျင့်တကွပါဠိဖြစ်ဖြစ်တယ်ပါဠိဖြစ်ပဲဦးကြီးပဲတကယ်ဆိုတော့သားတော်ငါသည်ဘုရားဖြစ်ကြောင်းကောင်းမြတ်တော်ပါဠိအတွက်တောထွက်ပြီးတော့
见讲有个阿丘亚们六七七的大楼的英文版有高门的就没上小爷爷那多少多少没有一路的骂多少对对对对你要可以也亲嘛没话个啥大楼你大个的亲嘛爷爷在这也比如车转来的人也在来着一路对的没骂个没骂就对了不一路对的对比如玩的比如不睡比如那个那怎么着也你要说别忙着别吃苦吧忙着别吃苦吧天天或者天不俺拉不就完了那边的都是那个该用爱想路去年八十米去的估计的我把王明说都也八十米过去给的八十米过去给了都要八十米去的去把这些给的那个你说现在说别抓紧啊那个太大了该用都爱想路去俺想拉不了就别花样俺也不瞄见我看样没俺个都这么多一路那个再开个店趁着你要去参加别人在你那边没嘛就总想摸你来的看这个摸你摸你来的如果说摸了咋摸呀的没记见吧这里年年也大说这个啥记着没记着年年年啥的我的忙着别活动嘛就把就把我们两个多面背着你们了背着你们了年年老今年家你妈了谁谁敢追了年年一点乱了那地路骗你了那我多面说别想了记着没也多的啊今天也做过出出来嘛亲切的所以路上的铁路没马路什么啥头上站走路不睡进不睡进不睡吧也不睡比了闹松讲嘛也不知道我飘比了干嘛你也在中央马背你要说别的你要没必要当然从后背一路啊卡闹松啊走过去敲门走一路他跟你说都让那门一个人心里来接工先不要走跟人家讲吧昨天大楼皮亚个坐车走路坐的没，你说你也背的出来，出来是弄到包装没，没一些吧？皮亚一些钱比完，你嘛你吧的，大楼皮亚个没留钱的，出没留钱的，我们都要发个米罗米了，对吧？现在来搞那啥，这米罗爱啥不？他这些表个来看讲话，我这个来试试，对吧？都过来一路过岗嘛，来旅游兵就路去，人的钱就掌握下面钱，钱落你那边不？下午明瞄着木头阿片，刚一搞明，所谓的主要在看我年少片抓过来，抓过来老多个抓了么？老多个洋洋八家的就，那地方年少片抓了米，所以他讲啊，也多两个多少个青菜的木鸡骨，他又下来个了，多少个最近的一样的，他来追年少片也，都在那八座要家面都立刻拿着的，现在到立刻拿着，俺地票的基本没落了。都也不表的都表表的来抢路的不干的干不干的都特别的一般的要的准在你的我抢养对来的这行长大家我打你都给给阿杜瓦里那巴拉贝切内巴贝的罗拉玛那也多着啦也多着啦巴拉贝斯那大给你为着一道金水能露美的把那北车这样写过的神内月是来看那路边告诉阿比丘的人都的七个摩托的那里若拉玛那那不上边路边无尽不带的也全部都立不好路边七个路不白的也暖爱不水啊帮几座软米的啪啪啪这咋让我就要供你吃鱼啊都啊里那切没吃那那个就不乱鬼呀把你吃的好你我转个催你的面子今天嘛咋的都能吃鱼了忙老婆也是来的人也是说不用的人啊都啊里那啊转个没接金别的做那片都给给八十米撇白无机木，这那个妈妈爷爷咋来呢？这那个妈妈妹的妹妹的谁谁是吧？多少多少个？唱呢都给他这里啊，这样加个一股不要这多，这呢不能那种加了。大家我打你，古老人呢这个人呢，不是使用不能那种加了八龙，都给给。八十米撇白无机木，没铺没住呀怎么样？爷爷咋的呢？这那个妈妈没，这妹妹这星星，这天天叫你多干点活，老米几个，你怕白的，
ယခုနေမှာဖူးတွေ့ရ၍လွမ်းစာကိုဖဲလွမ်းစွဲကိုဖြောက်လွမ်းရောက်ကိုဆုလွမ်းမြင်တာတွေရှိသမျှတသိကမျှမကြံအကုန်ကျေနပ်၍လွမ်းစာကိုယုတ်သိမ့်ပြီးအင်းငိမ့်အောင်ကြောလျာပါတော့သည်ဖေယားသတော်ရာကအစွဲကြည့်တော့ကြောင့်အသေးဒီခုတော့မိသားမှချင်းချင်းတောက်လောင်နေတဲ့တောကမိတယ်ပြောမောင်တော်ဖေယားတကယ်လို့ပြည့်စက်သွားပြုတ်ရဲ့လေချင်းတာလုံးလေးမွေးဖွားကားသာတကယ်ဆိုရင်ဒီအချိန်မှာကျင်လာဖို့ထောက်ထားဖို့ကောင်းပါလေပြောစင်ရပြောရဆိုဆုံးမရဆုံးမရမှားတဲ့လားမှားလို့သွားသွားတင်ပါလေခုတော့ရက်ဆက်လေးချင်းရက်ဆက်လေးချင်းဒီလိုပဲပြောပြီးတော့ငိုးလို့ကမပြေးနိုင်ဘူးဒီလုံးကိုပွေဖက်သူသဘင်းတဲကသုံးလောင်းသွားရှည်ရဘဒုံးရောက်ခဲ့ဆိုတောက်ပါနဲ့ပြောင်းတော့သဘင်းသုံးလောင်းသွားရှည်အဖျားကော်တော့ဆန်တို့ဖြစ်ရက်လို့ပတ်လို့မြတ်စွာဘုရားရဲ့ခြေမိုးတော်ကိုသူ့ရဲ့ပေါ်ပြောင်းခဲ့သူပြောပြောင်းတော့လက်ချောင်းလေးနဲ့ပေါက်ကသက်ခါနဲ့ငိုလိုက်တယ်ဒီလိုငိုပြီးတော့ငိုလို့နေတော့မြတ်စွာဘုရားရှင်ဒီခက်တာသိခံပြီးတော့နေရဩဘိမသုတိကသူတို့အစွဲရှိတယ်ဆိုရှိတယ်အဒီအစွဲတွေသူတို့ပြောကြင်လာပြောအပူဆိုတာမျိုးကပူရကပူနေတာပူတာကိုဖောက်ဖွင့်ချလိုက်ရလို့ရှိတယ်တက်ကကျေနပ်သွားတယ်အဲ့တော့ဒီအချိန်မှာသူရဲ့ပူဆွေးနေတော့အချင်းငါကခက်တာသိခံရအောင်ပါပဲလို့မြတ်စွာဘုရားရှင်ဒီရှိကသိခံပြီးတော့ငဲ့ရတယ်။ရသောတရားကလည်းရန်တွေ့လို့ပြောလို့ဆိုလို့မပြီးနိုင်ဘူးဆိုတိတွတ်တာ။နောက်တော့ဗာယဟန်တွေကလည်းကြရပဲရပ်ပြီးတော့ငဲ့ရတော့တချို့ကအဲပုတ္တဇဉ်ကလည်းပါတို့ဘုရားရသောတရားတိုက်ခန်းရောက်တော့မရပဲများခတ်ပါပါနေရောလေလောင်းဟောလို့တွေးတဲ့ပုတ္တဇဉ်ကလည်းရှည်သေးတယ်။မြတ်စွာဘုရားရှင်ကသိခံပြီးတော့နေတော့နောက်တစ်ပြေးပြေးနဲ့မျက်ရည်သေးနိုင်တဲ့အချိန်ကြမှာရတော်တရားရဲ့ဒီလိုဟာလေးဘာဟုတ်သေးလို့တို့ဟောရှိသံဃာကိန်းတရားကိန်းကြီးဖြစ်တဲ့လုံကမြင်ဒီတဲ့သိုးသေးတယ်သံဃာငွေတောင်ပေါ်မှာတို့မောင်မယ်ပျော်ခဲ့ကြတယ်သံဃာငွေတောင်ပေါ်ကြီးမှာကစားလို့နေခဲ့ကြတယ်မာလာကြည့်ကျူးပန်းဆင်ချာပန်းဒီကိုစီကုံလို့တယောက်လဲပင်တယောက်ပန်းကုန်ကြီးဆွဲလို့ပျော်ခဲ့ကြတယ်တခင်လေးသိုးလို့ကခုံးလို့မြို့တို့လို့နေခဲ့ကြတယ်အဲ့ဒီလိုပြောမျိုးနေတော့မုတ်ဆိုးရဲ့လစ်ပတ်မှုကြောင့်မုတ်ဆိုးရဲ့ညားတံရက်ကြောင့်တို့မောင်းမယ်တညာကွဲသွားကွဲသွားတော့မုတ်မောင်ကြီးကလက်ကြခြောက်ချပြီးတော့ကိုဘက်တယောက်ဒီဘက်တယောက်ဖြတ်သွားတော့အဲ့ဒီတော့ကအဲ့ဒီတော့ကလွမ်းခဲ့ကြတာဒီဝမ်းခဲ့ကြတယ်ဒီညဘဲကအောင်မတော့အဲ့ဒီလိုတညာတဲ့ကွဲရနေခြင်းရဲ့လို့မကြေနိုင်မချမ်းနိုင်ဖြစ်ခဲ့ကြတယ်ရှိသေးတယ်ဒီကဘာမုံမောင်ကြီးကလည်းကြလို့ချောင်းကလည်းချချောင်းရည်တွေကလည်းစီးချောင်းကြရည်ကလည်းတဟုန်လို့ပြေဖိုးဘက်ဒီဘက်မကူနိုင်သို့သောတခါတည်းကလျှာစီးလက်တော့ကဖိုးဘက်ကန်းကသူရှိသေးတယ်ဒီဘက်ကန်းကငါရှိတယ်လှမ်းမြင်နိုင်သေးတယ်အဲ့ဒီလိုတညာလေးတဲ့ကွဲရနေခြင်းလို့ရမကျေနိုင်မချမ်းနိုင်ငိုလိုက်ကြနှစ်ပေါင်း900တောင်ကြာခဲ့တယ်အဲ့ဒါလို့ပူဆွေးကြတာနဲ့စားတယ်အခုအချိန်ဘာဟုတ်သေးလို့လဲရတော်တရားရဲ့အဲ့ဒီဟာကြီးကပြန်ပြောင်းအောင်မေ့ပါဦးလို့နောက်ကျောင်းကဇတ်တယ်ကိုပြန်ဟောပြန်ဟောပြီးတဲ့ခါကျမှသတ္တဝတ္တာနီဂူလာယေနဲ့တက္ကရေနဲ့တွဲဆက်သူယုံခုနှစ်နှစ်တို့ကာလပတ်လုံးခုနှစ်နှစ်ကြီးတောင်းကြာလိုက်တာကြာလိုက်တာဒီနေ့မြန်မာတို့တမိုးတောင်မြောက်လာလိမ့်မယ်ချင်းလို့မျှော်လိုက်ရတာမောင်တော်ဖရာရဲ့ယခုမှသွားလာယခုမှမြင်ရတယ်ယခုမှမြင်ရတယ်အစွဲကြီးတဲ့အသေးဒီခုတော့မိစ္ဆာတွေကသတ္တန်တန်ယုတ်ရှိတော့မြည်ရို့ဖြစ်တတ္တဝတ္တနိဂုလာရဲ့နှင့်သက္ကရဲ့နှင့်တွဆက်စုယုံခုနှစ်နှစ်တို့ကာလပတ်လုံးသောကေကိန်ပါရမီဖြစ်ပဲဦးကြီးမှုမဖိုးမတွေ့ရသမျှမြည်ရေးစတွင်နေဒီနေ့ကမှမမေ့တမေ့မီတချိန်ချင်းတချိန်နေပြောင်းကြီးသောကာဒီဟုသောလောင်မီကြီးကိုသောတာကြီးဟူသောလောင်မီးကြီးကိုနိဗ္ဗာန်ပေသည့်ယခုနေမှာဖူးတွေ့ရ၍ယခုတော့ကျင့်တတ်ပါပြီဗျာယခုတော့မြင်လဲရတော့လေတစ်မျိုးအဖြစ်ကျင့်တတ်သွားပါပြီပေါ့ယခုနေမှာဖူးတွေ့ရ၍လွမ်းစာကိုခဲလွမ်းသွဲကိုဖြောက်လွမ်းရောက်ကိုဆိုလွမ်းညံတာတွေရှိသည်မြတစ်သိက်ကမြမကြောင်းအကုန်ကျင့်တတ်၍လွမ်းစာကိုယုတ်သိမ့်ပြီးအင်းငိမ့်အောင်ကြော့လိုက်ရပါတော့သည်ဖရာသာသာသာ
ကတော်ရရားကျင်းနာစီပြီးမှရှင်းဟောင်းဖြစ်ရကြောင်းလေးပြန်ပြောင်းခေါ်ကြလို့ကျင်းနာစီပြီးမှကတော်ရရားတိုက်ခန်းလေးကမြတ်စွာဘုရားအတွက်သောရောကပရိသတ်ဧကံလို့မြတ်စွာဘုရားနေရာဤစဉ်ထားတော့နေရာလည်းမြတ်စွာဘုရားပြန်ရောက်ဒီကဲတော့ပြန်ရောက်ပြီးတော့ခါကြမှာမြတ်စွာဘုရားနဲ့တော့သံဃာတော်များဖာကမီတော်မင်းကြီးတွေနဲ့ကဆွေတော်ရှစ်တောင်းမျိုးတော်ကောင်းတို့ကိုတရားကြောင့်လေးပြောပြဆိုနေတယ်ဒီချိန်မှာကကပိလောပြီမှာကြောက်မရှိသေးဘူး။ထိုချိန်ကဆက်လို့ကပိလောပြီမှာနေရောတာရုံကြောင့်ပေါ်လာ။အဲ့ဒီလိုကြောက်နဲ့ဘာလို့ဖန်ကြီးလို့နေတဲ့ရတော်တရားလဲတရားချပြီးပြီ။စိတ်လဲကျဉ်납ပြီးပြီ။ကျဉ်납ပြီးပြီမလို့သူ့မှာလိုးနေတာတခုရှိသေးတယ်စိတ်ထဲကမကျဉ်납သေးတဲ့ကသားတော်လေး။သားတော်လေးနဲ့ဇနီးပြဲ့ပြီးတော့သားလေးသွားခဲ့။နဲ့ဖေသွားမွေတောင်းနေ။နဲ့ဖေနဲ့ဖေမှာအမွေတွေအများကြီးရှိတယ်။เนี่ยเปรีตัวอมวยตองนี่ตะเพ็ดเล่นเนี่ยเกลี้ยงตัดตาเล็กอ่ะเลยตั่วตี้ตั่วตาสกาปะล่ะซ้าတော့ยาหุล่ะตาတော့ยาหุล่ะกูอมวยตองอมวยตองတော့ญาติสวบพระရှင်ซ้ําไปแล้วเตยอ่ะตัวอเมก็อมวยไปบาแห่อเมก็อมวยไปบาแห่อเมก็อมวยไปบาแห่เกลี้ยงก็เกลี้ยงอยู่ပြောเลยอมวยไปบาแห่ไอ้ญาติสวบพระရှင်อ่ะဒီสกากูอกแก้งอยู่ပြီးတော့ညီတော်အနန္ဒာခေါ်ညီတော်အနန္ဒာဟောရာဟုလာကအမွေတောင်းနေငါဘုရားထံအမွေတောင်းငါဘုရားထံအမွေတောင်းတော့ငါကငါအမွေပေးရမှာသူကခုနကြီးကကလေးခေါင်းရိုက်လိုက်ခေါင်းရိုက်လိုက်ခေါင်းရိုက်ပြီးတော့တန်ငန်းဝက်ပေးလိုက်ချာတန်ငန်းဝက်ပေးတော့ကိုရင်လေးပြက်သွားတယ်ငဲအဲ့ဒါအမွေပေးလိုက်တာဟာမြတ်စွာဘုရားထံအမွေတောင်းလာဟောအမွေတောင်းလာဘုရားအမွေကဒါပဲရှိတာအဲ့ဒီတင်သားလေးကိုမြေးလေးကိုတန်ငန်းဝက်ပြီးရှင်ပြုတယ်ဆိုရအောင်ဖာကမိတော့သုတော်နာမင်းရဲ့ကြားတော့တကားတဲ့ဥရီအသေးတွေယူဆွဲပြီးတော့ဖြစ်တယ်လို့မကန်နိုင်မရနဲ့ဖြစ်လာအမလေးမြတ်စွာဘုရားသားတော်ဘုရားရဲ့ဒီလိုပြုရဲ့နေချင်းသားတော်ဘုရားတော်ထွက်သွားလုံးကလည်းဖာကမိတော်မှာနှလုံးကြီးကွဲရတယ်ဥသေးတွေယူဆွဲပြည့်လို့ခံခဲ့ရတယ်သားတော်အာကို၍ငါရဲ့ခြင်းနံကိုဆိုးဆောင်သေးမယ်အခြားတော့မင်းမြကငါကိုရိုသေးလေးစားရမယ်။သားပြရငါသားကိုအားကိုးပြုပြီးတော့နေခဲ့ဘူးလေ။ငါသားဟာစက်ကြမင်းကြီးချစ်လိမ့်မယ်။စက်ကြမင်းကြီးချစ်လိမ့်မယ်လို့ပြောကြလို့စက်ကြမင်းကြီးရောက်လာလို့ရှိရင်တော့တရားတစ်ပါးတော့မင်းတို့အပေါင်းမှာတို့ကအားလုံးအများရဲ့ဥက္ခရာဖြစ်မယ်လို့ဝမ်းသာကျေနပ်စိတ်ကူးနဲ့ပြောမျိုးခဲ့ဘူးလေ။ယခုတော့အဲ့ဒီလိုသားကမညှော်လင်းမဲနဲ့တောထွက်သွားတော့ရင်ကျိုးကြရပြီ။ပြီးတော့မြေတော်အညောက်ဒီမြေရောက်အညောက်ကလေးကိုတော့ဖြင့်သူ့ကိုပဲမွေးစားလို့ခင်းမွေနှမ်းမွေးဆက်ရတော့မှာပဲလို့အတ္တံမိန်းတာခတ္တရာမင်းမျိုးတို့ကိုစောင့်ရှောက်ဖို့ရသူ့ကိုအာကိုပြုထားခဲ့ပါလေအခုတော့မလဲသားသားတော်ဘုရားရဲ့လို့ရဲ့လေချင်းမြေကလေးကိုရှင်ပြုပြစ်မိဘတို့မြည်သည်သားမြေမြန်ကိုခွင့်မပြုဘဲနဲ့ဆိုတော့ဦးအသက်ယူဆွဲတယ်လို့ခံရပါလေအဲ့ဒါကိုကိုချင်းသားတော်မူပါမိဘခွင့်မပြုပေးတော့သားမြေမြန်ကိုရှင်ပြုပေးတော်မူပါနဲ့လို့ဤတဲ့ကဥကာတော်ညမာဒနာတခဲကြီးရဲ့သာဥကာတော်ညမြတ်စွာဘုရားတပည့်တော်သာသနာတော်ဘုန်းကြီးပြောခြင်းပါလေသာသနာတော်ဝင်ကြီးပြောခြင်းပါလေရံပြုပေးတော်မူပါလို့ဆိုတော့သင်ပါခွင့်တောင်းတရားရှိသေးသလားလို့မေးတယ်မိဘရှိပါသေးတယ်ကောင်းပြီမိဘချံသွားခွင့်တောင်းကြည့်ဟုတ်မိဘချံခွင့်ရတော့ကငါချံလာခဲ့ရံပြုပေးမယ်ကိုဒီတော့အိမ်ပြန်သွားပြီးတော့မိဘနှစ်ပါးခွင့်တောင်းတော့မာရဏတခေကြီးဇနီးမောင်နှံကသားကရံပြုတ်ပေးပါရံပြုတ်ခွင့်ပေးပါလို့ဆိုတော့ပဲနဲ့ပြောပါလေသားရဲ့တို့မှာသီးတင်တွေကလည်းများစွာရှိတယ်ချမ်းသာကြွယ်ဝသောမိဘသားတယောက်တည်းရှိတာဒီသီးတင်တွေငြင်းငြင်းကြီးခံစားပြီးနေပါမိဘလိုလဲအိုမှန်းပြီးအိုရွေ့အိုရွေ့လာမယ်သားပဲအကုသရာရှိတယ်သားမှမရှိလို့ရှိရင်မိဘတွေဘယ်သူပြုစုမှာတော့ဒါကိုလည်းငဲ့ညာပါအောင်ပြောတယ်ပြောတော့မဟုတ်ပါဘူးရဟန်းပြုတ်ကပေးပါရဟန်းပြုတ်ကပေးပါဘယ်လိုပြောလို့မှမရဘူးမိခင်ကြီးကตาခဲ့ตาရဲ့ဘယ်ကြီးနဲ့မှရဟန်းပြုတ်ကတော့ပေးနိုင်ဘူးငယ်ရွယ်စဉ်မှအိမ်မှနေပါကြီးလို့အိုမင်းပြီဆိုတဲ့ခါကြမှာမောင်ရဲ့သဘောကြိုက်တယ်လို့ရဟန်းပြုတ်ရင်ပြုတ်ပါယခုတော့ပြန်ခွင့်မပေးပါရစေနဲ့ဘလိုလှဲ့ပြောဒီလိုလှဲ့ပြောပြောပြမယ်ตาကရဟန်းပြုတ်ကမှလွယ်လို့အချက်ဘာမှမလိုချင်ဘူးဘယ်စကားမှနားမချောင်ဘူးနောက်ဆုံးတော့ရဟန်းပြုတ်ကတော့မပေးနိုင်ဘူးဆိုတဲ့ခါကြတော့ကိုင်းဒီလိုဆိုလို့ရှိရင်ပြုတ်ယနေ့ကစရင်သမဲလည်းမစားတော့ဒီခါကျအဲ့ရဘူးပြက်လက်ချပြီနေခြင်းပေါ့ပြက်လက်ချပြီတော့ကိုင်းသွားရောက်ခဲ့ဆန္ဒပြလိုက်ပြရပါ
လည်းချလိုက်ရေလည်းမတော့တော့ဘူးအစာလည်းမစားတော့ဘူးသေခြင်းသေပစီအဲဒီနေရာတွင်သေပစီမထဘူးဘာပဲဖြစ်ဖြစ်ရံပြုတ်ွက်မရလေမရတယ်များမချတော့ဘူးဒါလည်းဒါရဲ့ဒီလိုမလုပ်ပါနဲ့မင်းမိပါလို့ရင်ကျိုးရကြဒါရဲ့သမင်းတော့စားပါအောင်ရေတော့တောက်ပါအောင်အမေကြီးကလာပြောကြတယ်မောင်ရဲ့မောက်သားပြောပါအောင်အဖိုးကြီးကဒါရဲ့ဒီလိုတော့မလုပ်ပါနဲ့အဖေတို့အစ်မချမ်းတော့မလုပ်ပါနဲ့ဒါရဲ့အဖေကြီးကညို့ပြောကြတယ်ဘယ်လိုပြောမှလဲစကားလည်းပြန်မပြောတော့မျက်လုံးလည်းဖွင့်မပြုတ်တော့ဒါကြတဲ့ငွေကြီးပေါ်ပြက်ထဲအိတ်လိုက်တော့တာသမင်းလည်းသာမစားဘူးရေလည်းမတော့တော့ဒါကြတဲ့ပြေးတော့ကျန်လာတယ်ကညစာလည်းမစားဘူးမနေ့စာလည်းမစားဘူးကိုင်ခက်တော့တာပဲဘယ်နဲ့လုံးမလို့မောင်ရဲ့ညနေရောက်ခဲ့အဲညနေရောက်ခဲ့လည်းဘယ်လိုပြောလို့မှမရောက်နေရာကလည်းမချဘူးသမင်းလည်းသာမစားဘူးရေလည်းမစားဘူးတညာလုံးစောင့်ကြည့်ကြတယ်ဒေါ်ကြခါကြည့်စိတ်မချလို့ဒေါ်ကြခါကြည့်နေရာကမချသမင်းတညာမိုးလင်းခဲ့ပြီစာလည်းမစားရေလည်းမစားနဲ့ဘုလင်းစာရဲ့ဒီလိုတော့မလုပ်ပါနဲ့အမေဖေးလေးရင်ကျိုးရကြီးရဲ့စာရဲ့ဒီလိုတော့မလုပ်ပါနဲ့အဘယ်လိုပြောလဲစာကမချဘူးညာလည်းလွန်ခဲ့ပြီခေါ့တဲ့ရဲ့စာနဲ့ဒီနေ့ကမြင့်လာပြီမြင့်ရကနေနေထွက်ပုံလာပြီညနေတောင်းလာပြီသမစားဘူးဟောတခါတည်းဇနလွန်သွားပြန်စာရဲ့ဖြစ်တော့လာပြီဇနလုံလုံကထထူတယ်ဘယ်လိုထူလို့မှမရဘူးမြင်းကြီးပေါ်ကတ်ထားဆန္ဒပြတယ်ဆိုတော့တကယ်ကိုဆန္ဒပြတယ်ဆန္ဒပြတာခုခက်မှာမဟုတ်ဘူးရှေးကလည်းဘုရားရှင်လက်ထက်ကလည်းဆန္ဒပြတယ်အဲ့ဒီဆန္ဒပြတာမှသဘာဝကျဘယ်သူမှပါတီမဖွဲ့ဘူးပါတီမပါဘူးတယောက်ချင်းပုဂ္ဂလိကဆန္ဒပြတယ်ရိုးရိုးလေးသူတောင်းဆိုချက်ကရမ်းပြုတ်ပဲမတောင်းအဲဆန္ဒပြရတာဒါနဲ့နှစ်ရက်မြောက်ပြီသမင်းလည်းမစားဘူးသုံးရက်မြောက်ပြီသမင်းမစားဘူးလေးရက်မြောက်ပြီသမင်းစားဖြတ်ပြီမဲ့ဖြတ်ပြီဟေးဒီတိုင်းတော့ပြောဟော၅ရက်ရှိပြီဟော၆ရက်ရှိပြီအမလီငါသားပြော့သွားပြီသေတော့မှသေတော့မှရှင်မရဲ့ငင်းကလည်းတိတ်မတင်းနဲ့တော့ဘိုးကြီးကတော့ဘိုးကြီးကငိုရံပါခြင်းနဲ့ငါတော့ဖြတ်တော့တာပဲဘယ်နဲ့လုံးလုံးဒီတိုင်းတော့ဖြတ်ဖို့အကယ်၍ဒီတိုင်းဆိုတော့သားသေသွားလိမ့်မယ်သေသွားလို့ရှိရင်တစ်ခါတည်းပြတ်တော့မှာအကယ်၍ရဟန်းပြုတ်ခွင့်ပေးတာကမှသူရဟန်းအဝတ်နဲ့သူသားလေးနင်းရအောင်ပဲဒီတော့ဒီတိုင်းတော့ဖြစ်တော့ရှော့မှဖြစ်တော့မှအခုကြည်တန်းရက်ဒီကလွန်လာပြီအစမစားလည်းပျော့ကုန်ပြီသေတော့မှသေတော့မှဖိုးကြီးကနားချဒီကမှအမေကြီးကမျက်ရည်သေးသုပ်လို့စိတ်မကျူးတော့လဲတိုင်ဒီလိုဆိုရင်လဲရဟန်းပြုတ်ခွင့်ပေးကြဆိုရဲဒီနေ့ကလည်းလို့အချားနေမရှိဘူးသူသားသေသွားလိမ့်မယ်သေသွားလိမ့်မယ်အဲ့ဒီမှာအမေကြီးကလာပြီးတော့ဖိုးကြီးနဲ့တိုင်ရဲ့သားရဲ့ထပါတော့ထပါလို့မင်းစားပါတော့မင်းအမေကမင်းရံပြုတ်ခွင့်ပေးပါပြီလေကွာအမေကတားရဲ့ရံပြုတ်ခွင့်ပေးပါပြီရံပြုတ်ပါတော့မင်းထားတာပါလို့အမေကြီးကမျက်ရည်လေးတုံလို့ပြောတော့အဟုတ်ပြောလားအမေကြီးကမစကားတွေ့လားအမေလေးတဲ့မယုံသေးဘူးဟုတ်ပါတယ်တားရဲ့ရံပြုတ်ပါတော့မင်းထားတာပါရံပြုတ်ခွင့်ပေးပါပြီအမေရောအဖေရောကြည်ပြုစားပေးပါအဖေကြီးကတားပြီးတော့တားရဲ့တားပါမင်းသာသာမင်းအမေကလည်းသဘောတူပါပြီငါလည်းသဘောတူပါပြီရံပြုတ်ခွင့်ပေးပါအဲ့ဒီကြမှာဝန်သာအရာသားလေးကကိုယ့်ဘက်ကခါလို့အိပ်ရမယ်ထလာထလာပြီးတော့ဘာလုပ်လဲပထမဆုံးသူကရေချိုးလိုက်တယ်အဲငါတော့ရံပြုတ်သွားတော့ရေချိုးလိုက်တယ်ရေချိုးပြီးမှမိဘမြန်ချက်ပြုတ်ထားတဲ့ဓမင်းကိုတော်ဝါကြီးစားပြက်လိုက်တယ်ဟဲ့၆ရက်သာတရားပြက်စားလိုက်သေသွားလို့ရှိရင်တစ်ခါတည်းပြတ်တော့မာအကယ်၍ရံပြုတ်ခွင့်ပေးတာကမှသူရဟဝဲနဲ့သူသားလေးနင်းရအောင်မယ်ဒီတော့ဒီတိုင်းတော့ဖြစ်တော့ရှော့မှဖြစ်တော့မှအခုကြည်တန်းရက်ကြီးကလွန်လှပြီအစမစားလည်းပျော့ကုန်ပြီသေတော့မှသေတော့ဖိုးကြီးကနားချဒီကမှအမေကြီးကမျက်ရည်လေးသုပ်လို့စိတ်မကျူးတော့လဲကိုင်းဒီလိုဆိုရင်လဲရမ်းပြုတ်ပဲပေးကြဆိုရဲ့ဒီနေ့ကလည်းလို့အချားနေမရှိဘူးသူသားသေသွားလိမ့်မယ်သေသွားလိမ့်မယ်အဲ့ဒီမှာအမေကြီးကလာပြီးတော့ဖိုးကြီးနဲ့ကိုင်းရဲ့သားရဲ့ထပါတော့ထပါလို့စမစားပါတော့မင်းအမေကမင်းရဟန်းပြုတ်ခွင့်ပေးပါပြီတဲ့ကွာအမေကတားရဲ့ရဟန်းပြုတ်ခွင့်ပေးပါပြီရဟန်းပြုတ်ပါတော့သမင်းထားသားပါလို့အမေကြီးကမျက်ရည်လေးတုံလို့ပြောတော့အဟုတ်ပြောလားအမေကြီးကမစကားတွေ့လားအမေလေးတဲ့မယုံသေးဘူးဟုတ်ပါတယ်တားရဲ့ရဟန်းပြုတ်ပါတော့သမင်းထားသားပါရဟန်းပြုတ်ခွင့်ပေးပါပြီအမေရောအဖေရောကြည်ပြုစားပေးပါအဖေကြီးကသားပြီးတော့တားရဲ့သားပါသမင်းထားသားပါမင်းအမေကလည်းသဘောတူပါပြီငါလည်းသဘောတူပါပြီရဟန်းပြုတ်ခွင့်ပေးပါအဲ့ဒီကြမှာဝန်သာအရာသားလေးကကိုယ့်ဘက်ကခါလို့အိပ်ရလိုက်ထလာတယ်ထလာပြီးတော့ဘာလုပ်လဲဆိုပထမဆုံးသူကရေချိုးလိုက်တယ်အဲငါတော့ရမ်းပြူသွားတော့ရေချိုးလိုက်တယ်ရေချိုးပြီးမှမိဘမြန်ချက်ပြုတ်ထားတဲ့ဓမင်းကိုတော်ဝါကြီးစားပြက်လိုက်တယ်ဟဲ့၆ရက်သာတချက်စားလိုက်ဟဲ့၆ရက်သာအဲ့ဒီဓမင်းလေးစားဓမင်းလေးစားပြီးတော့ခါကြမှာအကောင်းမွန်မွန်အဝတ်စားတွေဝတ်တယ်အသာမကျေတဲ့အဝတ်တွေကိုဝတ်တယ်ဒါဝတ်ဆင်ပြီးတော့ခါကြမှာငါတော့ဒီနေ့မိဘများကခွင့်ပြုသောကြောင့်ကြည်ကြည်ပြူပြူမြတ်စွာဘုရားကြောင်းတော်သွားမယ်
မိဘများအိမ်ကချမင်းစားပြီးပြီမိဘများဆွံ့ပြူကြလဲရပြီးပြီရေလဲချို့ပြီးပြီလူဝက်ကိုခါတက်တော့မယ်လူဘဝသိုးသည်လမ်းတင်တစ်မျိုးရှိကရာဝါသလမ်းတင်ကရာဝါသလမ်းတင်သိုးသည်မှာလူလောကီနဲ့နေကြတော့လူတို့ရဲ့လမ်းတင်အဲ့ဒီလမ်းတင်လက်ခဲ့တော့သာကျွေးမှုမရာကျွေးမှုဒါရင်းနဲ့ဒုက္ခပြန်မိမိရဲ့ကိုယ်လည်းယုံနေအဆုံးချပြီးတော့သာကျွံမရာကျွံခံရမရရှိသောသူသည်မရကြုံခံရ။သားရှိသောသူသားကြုံခံရ။သမီးရှိသောသူသမီးကြုံခံရ။ဒီကဲ့သို့သားမရသိမ့်ပိုင်ပြီးကိုယ်လည်းယုံဖြင့်လုတ်ကိုင်း၍တပွားလုံးနေကြခြင်းသည်အမှန်စင်စက်ကြုံခံနေရတာဒီပဲ။ဒီကြုံငါမခံဘူး။သူတော်ကောင်းလို့အမြင်သူတော်ကောင်းလို့အသိသူတော်ကောင်းလို့အလေးမျိုးဖြင့်ကျွတ်စားတော့ဒီမြင်မျိုးကိုမြင်တဲ့ဒါကြောင့်မို့သူတော်ကောင်းတရားနဲ့ရှိတော့ကတဏှာဤရေးကြုံကာမဂုဏ်ဤအကျဉ်းသာငါအဖြစ်ကိုမခံတော့ဘူး။တိုင်းမို့ကရာဝါသောအင်းယာတီချောင်လူတို့ပေါင်း၌နေရာချင်းသည်ဘုကိစ္စောများသောကိစ္စရှိ၏။ညားလိုက်တဲ့ကိစ္စလေကိုရေးဒီရေးအရေးပေါင်းတောင်းချောက်တောင်းနဲ့ဒီနေ့လားလေဒီထက်ကတလုံးလဲလဲဒီနေ့လားလေတလုံးလဲလဲအဲ့ဒီလိုနေရဒီလိုနေရချင်းတော့ငါလိုမရှိဘူး။ယခုတော့လွတ်လွတ်လပ်လပ်ကြီးနေအာဘောကာသောပပိစ္စပပ္ပဇာရှင်ရန်အဖြစ်သည်အာဘောကာသောပြေပြံသောအခွင့်ရရှိတိုင်းမို့သံတာရောအဆုံးကိုလည်းမမြင်အစာကိုလည်းမတင်ရှင်လေးကစုံမျောကြရတဲ့ဘုံလောကအနဝဤသံတရာကြီးဒီကသံတရာကြီးတဲ့တို့သူငါရောက်တော့နေကြတဲ့သံတရာကြီးကိုလျှော်ညော်၍ကြည်သောအခါအဆုံးကိုလည်းမမြင်ရဘူးတဲ့ဘယ်တော့အဆုံးမယ်လို့အဆုံးမမြင်ရဘူးဒါဖြင့်အစကိုပြန်ကြည့်လို့အစာလည်းမထင်ဘူး။တန်တာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်။ကျင်လေးကစုံမျောကြရတဲ့ဘုံလောကအနဝါဤတန်တရာကြီးဒီကလောကကြီးကဘုံလောကကြီးကိုဘုံလောကကြီးဖြစ်သောကြောင့်သူလည်းဆိုင်နေကိုလည်းဆိုင်နေသူလည်းပိုင်နေကိုလည်းပိုင်ဒီလိုရောထွေပြီးတော့မျောနေကြတယ်။တန်တရာရေရင်ရောစုံမျောပြီးတော့နေကြတယ်ဘုံလောကကြီးကအဆုံးကိုမမြင်အစကိုမချင်းတော်လဲပဲတို့သူငါလေးသံဃာကြီးတဲ့ကိုဝန်၍တော့မျောနေကြရပြီဘဲကဘာဘဲကဘာကစခဲ့တယ်ဘဲဖရလက်ချက်ကစခဲ့တယ်ဘဲပုံစံနဲ့စခဲ့တယ်မသိပဲမသိတော့လဲပဲတို့သူငါလေးသံဃာကြီးတဲ့ဝန်ရောက်ပြီးမျောနေကြရပြီအစမပြင်ဘူးတဲ့နော်သံတာရောအဆုံးကိုလည်းမမြင်အစကိုလည်းမချင်းရင်လေးကစုံမျောကြရတဲ့ဘုံလောကအန္တဝါဤတန်တရာကြီးဒီကကာမကုနေဟိငါးပြာအာယုံကာမကုံအရှုပ်တရားယုတ်တို့နှင်းတန်တရာကြီးတဲ့ရင်လေးနေကြတဲ့ဘာလေးနဲ့နေကြလဲငါးပြာအာယုံကာမကုံအရှုပ်တရားယုတ်တွေနဲ့အာယုံ၅ပါးကာမကုံတရားဆိုဒီကတရားကောင်းတွေမဟုတ်တရားယုတ်တရားချုပ်အဲ့ဒီတရားယုတ်တရားချုပ်ဒီနဲ့တလုံးလဲလဲနေကြတယ်ငါးပြာအာယုံကာမဂုံအရှုပ်တရားယုတ်တို့နှင်းတာယုတော်ဘဲဘုံဘဲဘဝမှာမစတတ်၍မဆုံးနိုင်တခိုင်းတည်းခိုင်းမြဲရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၍ဘောဘဝလုံးကလည်းဒီအာယုံငါးပြာကာမဂုံတရားတွေနဲ့ကျော်ခဲ့ကြဘောဘဝလုံးကလည်းအာယုံငါးပြာကာမဂုံတရားတွေနဲ့တလုံးလဲလဲနေခဲ့ဒီဘဝမှာလဲအာယုံ၅ပြာကာမဂုဏ်တရားတွေနဲ့ချုပ်ထွေးတဲ့ပဲတန်တလာခွင့်ကျင်းလေးကြတဲ့တတ္တဝါတွေဒီဘဝလဲဒါပဲဒီဘဝလဲဒါပဲဒီလိုနဲ့ပဲနေကြတော့ကြောင့်ဒါချမ်းသာမှုလား၅ပြာအာယုံကာမဂုဏ်အချုပ်တရားယုတ်တို့နှင်းတန်ယုတ်တော်ဘယ်ဘုံဘယ်ဘဝမှာမှစတတ်၍မဆုံးနိုင်တခိုင်းတည်းခိုင်းမြဲရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၏မူလာရင်အကြောင်းကမှမပြတ်ခဲနဲ့ဒါဒီဘယ်တော့ပြုတ်ဆောင်လို့ရမှာတုံးရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၏တန်ယူတော်ဘယ်ဘုံဘယ်ဘဝမှာမှအစတ်တည်းမဆုံးနိုင်တခိုင်းနဲ့ခိုင်းမြဲရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၏ဒုက္ခခံတော်ဝါဒုက္ခဟူ၍မြွေဝဲမတန်းချမ်းသာကင်စေဆင်းရဲဒုံဆင်းရဲကြီးအတ္တမဆွေနေတော့ဒီသားလင်းဒီချမ်းသာမှုဘာမှမရှိဘူးဆိုတော့ကောင်းလို့အမြင်နဲ့
မြင်၍သူတော်ကောင်းတို့အကြည့်နဲ့ကြည်တာတော့ခါဒီအာယုံ၅ပြားကာမုံတရားတဲ့နေရာချမ်းသာမှုတို့ဘာမှမရှိဘူးဒါမို့ဒုက္ခခံတော်ဝဒုက္ခပူ၍ညုံ့ဝဲမတန်းချမ်းသာခြင်းဆဲဆဲတုံဆဲရခဲ့ကြီးအစမှန်ဖြစ်၍နေတော့ဒီသာလင်းဒီဒါနေဣဒါနေဖျားဆုံးမဩဝါဒကိုကာဏတေချာကောင်းစွာနာကြမှတ်သားရပြည့်ဖြစ်တော်ယခုလိုဤခါမျိုး၌တရောထဒုက္ခပေါင်းနှောင်ရည်တွင်မှလွတ်ကင်းသည့်ပမာချမ်းမြေရည်လင်းစွာစရိတ်သာမိကြောက်ရွံ့ကြောက်ရွံ့နှင့်နောက်တုံလို့မဆုံးတန်းအယောပဲကြည်ကြည်အရေပဲခန့်ခန့်ယောက်ျားမြတ်တို့အာဆွမ်းဖြင့်တကယ်တမ်းကြိုးပမ်းအားထုတ်ပါလောသတည်တထေသာဥက္ကာရုံညသည်ယင်းနေ့ဖြင့်ခွင့်ရရခဲ့ဒီထက်မိဘတို့မကြည်ပြူရာကကြည်ပြူရငါခွင့်ရပေးခဲ့တော့ရောက်ရတော့ခွင့်ရရတော့ခွင့်ရကိုဝမ်းမြောက်ဝမ်းသာလက်ခံပြီးတော့ရေမို့ချို့လို့သမင်းစပြီးတော့အဝတ်စားကောင်းမွန်စွာဝတ်ဆင်းလို့မြတ်စွာဘုရားရှင်တွားတော့မယ်ယင်းနေ့ဖြင့်ငါရခွင့်ရရခဲ့ဒီထက်ဝမ်းသာအားရတယ်ဝမ်းသာအားရမြတ်စွာဘုရားရှင်တွားကံနည်းမြတ်စွာဘုရားထံသွားကံဤမိဘတို့ကိုရိုသေးစွာဆိုင်၍ရှိခိုးမိဘတို့ထံရိုသေးစွာကျေတွတင်သွားခြင်းရှိခိုးတော့မိခင်ကြီးကမျက်ရည်တွေးတွေးကြားလို့အမလေးသားရဲ့ဒီနေ့တော့သာခွဲရတော့အမလေးသားရဲ့ဒီနေ့တော့သာခွဲရတော့မယ်မိခင်ကြီးကမျက်ရည်တွေနဲ့ငိုးတော့ဖခင်ကြီးကလည်းမျက်ရည်တွေတွေးတွေးကြားလို့ဒုသားလည်းဒီနေ့တော့တကယ်ပဲခွဲရတော့မယ်ခွဲရတော့မယ်သို့သောတည်ခွဲတော့မဟုတ်သေးဘူးခဲ့ဖခင်ကြီးကယောက်ျားပြည့်လို့စိတ်ချင်းလို့ရသေးတယ်ခွဲရတော့လည်းပဲဒီနေရာမှာအဲရှင်ခွဲခွဲရတယ်ရှင်ခွဲခွဲရနာနာဘာဝဝိနာဘာဝလူတွေသုံးလေကြည့်ရနာနာဘာဝဝိနာဘာဝဣဒါလောကသဓမ္မတာလူများပေါင်းသင်းနဲ့တွေ့ကြုံတဲ့ခြုံသေးတယ်ဆိုတော့ဒီနေ့နေခွဲရမယ်ဖြစ်တယ်ပေါင်းသင်းပြီးတော့တွေ့ကြုံပြီးတော့ခြုံသေးပြီးတော့ခွဲရမယ်ခွဲရခြင်းကနှစ်မျိုးရှိတယ်နာနာဘာဝဖဲနိဝိနာဘာဝဖဲနိနာနာဘာဝဝိနာဘာဝနာနာဘာဝဖဲနိဆိုဒီမှာတေနိတေခွဲခွဲနိဖြင့်ဝိနာဘာဝရှင်ခွဲခွဲခြင်းဖြင့်ယခုတော့ရှင်ခွဲခွဲရတော့မဲအဲ့လိုခွဲရတော့ဆိုပြီးတော့ဝမ်းလဲရတော့လည်းပဲဝမ်းသာရအားကြောင့်လဲဆိုတော့ဒုသားလေးဒီနေ့သင်္ကန်းဝတ်ကလေးနဲ့မြင်အောင်မယ်ညှို့လိုက်ကြတယ်။ကိုင်းသားဆွန့်ပြရတယ်။သားကမိဘနှစ်ပါးရှိခိုးလို့ရှိခိုးပြီးတော့ချသွားလို့သားလေးနောက်ကကြည့်လို့မျက်ရည်လေးသုံးပြီးတော့အမလေးသားအင်းလေးကဆင်းသွားပြီဟဲ့ငိုလို့သားလေးကအင်းလုံးလေးကဆက်သွားသားလေးမျက်စိဆုံးကျလိုက်ကြည့်ပြီးတော့ကိုင်းကွာဖခင်ကြီးကတော့ယောက်ျားဖြစ်တယ်။ယောက်ျားဖြစ်လို့စိတ်တင်းရှာတာဒုသားဒီနေ့မြင်မှာသေးတာမှမဟုတ်ပဲဒီလိုသဘောမချပါနဲ့။အဲမင်းကလည်းသားသေးရသွားလာမှာမဟုတ်ပဲလေ။အဲ့လိုသူကဆက်တဲ့နေပြီးတော့နေရတယ်ဒီနေ့အိမ်ကသားလေးပြောက်သွားတယ်သားလေးပြောက်သွားတော့ဖြစ်နိုင်တယ်နေနဲ့အိမ်မကြည့်တဲ့ကြည့်ရင်ကျွန်းနေတဲ့လူဆက်လက်ပြနေရတို့လည်းချမ်းသာပါသေးတယ်လို့နေရတယ်သားကကြောင်းတော်သွားလို့ယဟန်ပြုတ်ယဟန်ပြုတ်တာကယဟန်ပြုတ်ပြီးတော့နေဒီနေ့မှသားလေးယဟန်မြန်အောင်လို့တမိုးတော့မြောက်လာလိမ့်ခင်ညော်လို့သာနေရဘယ်နေ့မှသားကယဟန်ပြုတ်သွားတော့နေကတခါတည်းပြောက်သွားတယ်ခါမပေါ်ပါမလားအိမ်ကြီးလည်းမလားဘူးမျိုးတည်းလည်းမလားဘူးဘယ်နေရာမှမမြင်ရဘူးသားကမိဘတို့ကိုတန်ရောစဉ်ဖြတ်ချင်းကကြောက်သောကြောင့်တန်ရောစဉ်ဖြတ်ချင်းဖြစ်တယ်အကယ်၍ငါကြီးရမ်းပြုတ်ပြီးတော့မိဘရင်တော့ဆွန့်ရခဲ့ဆိုဆွန့်ကတော့လောက်ပါတိတ်မချရဘူးမိခင်ကြီးကတန်ရောစဉ်ကအလွန်ချိနှောင်တယ်ချိနှောင်တော့ကြောင့်သားရဲ့တော့ကြဘိုးပြောဒီပြောနဲ့နားပူအဲ့ဒီနားပူမှကိုမကြားကျင်တော့ကြောင့်အိမ်ကိုတော့မသွားတော့ဘူးအိမ်အရေးတောင်မနှင်းဘူးအိမ်ရှိတောင်ပြတ်မသွားဘူးအဲ့ဒီကစပြီးတော့ငဲလိုက်တာငဲလိုက်တာသာဝတိကြီးသေတဝန်ကျောင်းတော်တဲ့ငါးဝါတိုင်တိုင်ငဲလို့ပရိယတိစပြီးသင်ကြလို့ရဟန်းဆိုသည်ရဟန်းကျင့်ကိုသိဥစွာသင်ရသေးတယ်အဲ့လိုသင်ကြပြီးတော့ငါးဝါတိုင်တိုင်ကြားမိဘတို့အေးရိတ်မငင်းယုံနေမို့မိဘတို့ရှေ့ဘိုးပဲဖြတ်သားယူတော့မောင်ရင်မောင်သားမမြင်ရတော့လည်းကြားလာပြီဒီနေ့မြင်ရလို့ဒီနေ့မြင်ရလို့လို့သို့သောအခြားသောသံဃာတော်နဲ့လည်းရောထွေးပြီးပြောမွေးနေမှာပါပဲလို့နှစ်သိမ့်ပြီးတော့နေရတယ်နှစ်သိမ့်နေရတယ်မမြင်ရဘူးဒီလိုနဲ့ပဲတချီပြီးကြားကြသွားလိုက်သားကငါးဝါပြီးတော့ကငါးဒီပရိယတ်ဒီလုံငန်းဒီလောက်တော့အခြေခံရခဲ့ပြီပฏิပတ်ဒီလုံငန်းလည်းလုံသာသနာဝင်လဲဆိုတော့အလုပ်လုပ်ဖို့ဝင်လာပ
ปฏิญาติพี่รอปฏิบัติลงงานเนี่ยปฏิบัติคือกรรมฐานภาวนาอาจารย์กรรมฐานภาวนาอาจารย์ขึ้นบ่อย่างงาเวหลั่นดอกสาวัตถิพี่ที่มาเวหวังเวหลั่นดอกต้อเจ็ดละตวายตะคู่ซ้ออยู่ว่าโกสารกังปิ้ต้อยองเล่นเนี่ยตวายเน้มแล้วอยู่แจ่เนี่ยตะไบคณีป้ายพี่รอถั่วตวายตึ้นดอดออช้างกว่าดอกเนี่ยไหนต้อยาจองเนี่ยถอดดีพี่รอเน้เลยต้อยาจองเล่นไหนเน้ไล่ตาบลาจาตวายแล้วสุ30เนี่ย2เนี่ยจาตวายဒီတော့တောရကြောင်နေလာက72နဲ့ကြားတယ်ဒေတွန်ကြောင်တော့လည်းနေလာ9နဲ့38နဲ့ကြား38နဲ့တော့ကြားပါလေဖခင်မိခင်တို့ဒီသားတယောက်တစ်ခါမှမမြင်ရဘူးဒီနေ့မှမမြင်ရဘူးဒီနေ့မှမမြင်ရဘဲနဲ့ဒီလိုနဲ့ပဲမမြင်ရမိဘတွေကဘယ်လိုဖြစ်လာလဲဆိုတော့39နဲ့ကြားတော့အချင်းကြမိဘတွေကကိုမင်းကြပြီးရိုးရင်းခဲ့ပစ္စည်းသောဒီကတတ္တဝသင်္ခါရပစ္စည်းသင်္ခါရထိမ့်မဲ့သိမ့်မဲ့လူဖြစ်တော့သူတို့အဖို့အမဲဝိုးတွေသူတို့နေရာတကာလိုက်မကြည့်နိုင်ဘူးသားကလည်းထင်းသိမ်းလို့မရှိတော့အိမ်မှာခိုင်းလာကကြေးလေးကျွန်းလေးအလုတ်ကျွေးတယ်။သားမရှိဘူးဆိုတော့ကြေးလေးကျွန်းလေးကလုတ်ချင်တယ်လို့လုတ်ကြတယ်။သုံးညင်တယ်လို့သုံးကြတယ်။ဒီလိုနဲ့ပစ္စည်းတွေကတစ်ချိန်ချင်းယူရင်းယူရင်းလာလိုက်တာတစ်ချိန်ချင်းတစ်ချိန်ချင်းမွဲမောင်းသည့်မွဲလာတယ်။ပေါ်စီစီချင်းကယူထားတာတွေကလည်းပြမပေးကြ။သားလည်းအားကိုးစရာမရှိအဖိုးကြီးအမေဒီဆိုတော့ကြောင်အိုးကြွက်မလင်းဘသူကမှဘီယူမထားကြဘူး။တဖြည်းဖြည်းနဲ့မွဲတယ်မွဲတယ်မွဲတယ်လာလိုက်တာငိုကလည်းသူတို့မားကတစ်ချင်းမျိုးတစ်ချင်းလွယ်ကိုငယ်စဉ်ကလည်းဆင်းရဲပန်းတော့လုတ်ခဲ့တဲ့အလုတ်ကဘာတစ်ခုမှမရှိတစ်ချင်းသီးသမီးတစ်ချင်းသားဆိုရင်ချင်းပွဲမိမလောင်းလင်းပွဲမိမလောင်းငဲလာခဲ့တယ်မွဲမှမသိမွဲသွားတဲ့အခါတခါတည်းအထယ်ကြီးအထယ်ကြီးကြကြသွားတယ်အထယ်ကြီးကြကြသွားလိုက်တာနေနောက်ဆုံးကြတော့အိမ်ပေါ်တော့မနေနိုင်တော့မောင်ရဲမတတ်နိုင်တော့ဘူးဒီအိမ်ကြီးပဲရောက်ပြီးတော့ကြရတယ်ဝေလေးနဲ့တနေရာသွားပြီးတော့ကနေရမှာကောက်မှာဓမ္မရဲ့လို့တိုင်းပြီးတော့ကဲကွာဒီလိုမျိုးပြောတယ်လူလောက်ကြတယ်ဆိုပြီးတော့ပရိယေသနာဝန်စာကလည်းရှိသေးတာကိုပရိယေသနာဝန်စာကလည်းရှိမသားပဲမနေနိုင်တော့ဖြစ်နိုင်တဲ့နေနဲ့ပြောင်းလောက်ကြနောက်ဆုံးအင်းကြီးကိုရောင်းချပြီးအိမ်ပေါ်ကဆင်းသွားအိမ်ပေါ်ဆင်းသွားပြီးတော့မြို့ပြင်မဲ့ဆင်းရဲသားရက်ွက်ထဲထားရမို့တဲလေးနဲ့နေကြတယ်သူတို့မှဘာမှလည်းလောက်တာကိုင်းတာမရှိတသက်လုံးကလည်းဘာတစ်ခုမှလုတ်ဘူးတာမရှိမဟုတ်တော့အခြေခံကလည်းနောက်ကြောင်းကလည်းတထဲသားတထဲသမီးတိုင်းဒီတခါကျတော့အထယ်ကြီးကြကြဘာတတ်နိုင်ရသေးတုံးဒီဟာလေးတဖြည်းဖြည်းနဲ့ပွန့်ပြက်ပြက်ပြက်သွားလိုက်နောက်ဆုံးတော့မွဲသွားလိုက်တာကငတ်ပြက်သွားလို့အခြေရောက်သွားမတတ်တာတဲ့အဆုံးတိုင်းသူများနေသူတို့ကဆက်တော့မချက်နိုင်တော့မထိုးတော့လူလုံးတော့မလှတော့ဘူးမလှတဲ့ဘွားတော့သူများနေသူပဲဖွက်လဲဆွဲပြီးတော့တောက်စားရတော့မှာပဲဆိုပြီးတော့မတတ်တာတဲ့အဆုံးဖွက်လက်ဆက်ပြီးတောက်စားရတယ်အဲ့မျိုးရောက်သွားတယ်ဒီအချိန်မှာသာဝတိဒီစေတဝန်ကျောင်းတော်လေးကယဟန်တစ်ပါးကချောချင်းလက်ပြီးထွက်လာဒေသသာရေခီးထွက်လာတော့ကဥက္ကာလုံညမဟာရသခင်ကြီးရဲ့သားနေတော့တောရောင်လေးတော့ရောက်လာတောရောင်လေးရောက်လာတော့အဲအာဂန္ဓုကိုတော်ကိုအာဝတိကပုဂ္ဂိုလ်ကဧကံရမြဲဆုံးဆောင်တဲ့အရှင်ပြကြွပါဒီမှာချိန်မှာနေရာဆိုင်ငယ်လေးပေးလို့ဟောဒီတော့ရေးသုံးရောင်ရေးသုံးဆောင်မှာရေဦးလေးချဧကံသမိတရာစကားပြောလို့အရှင်ဘုရားသာဝတိကြီးကြီးရှိကလို့ပဲစီစီကားကရှိပါလေရှိပါတဲ့ဒေတဝန်ကျောင်းတော်ကြီးကောင်ရှိကလို့စီစီကားရှိပါတဲ့တန်ဃာတော်များကိုချမ်းချမ်းမမချမ်းချမ်းသာသာရှိပါတဲ့အဲစီစီကားကရှိပါတဲ့မြတ်စွာဘုရားနဲ့လို့ကတန်ဃာတော်များလည်းရှိကတိုက်ပါပဲအဲဒီအာနာပတန်ဃာပစကားကြီးပြောပြီးတော့လိုက်တာတဖြည်းဖြည်းနဲ့နောက်တော့ဒါလည်းဘုရားစကားမဆက်သာဝတိပြည်တဲ့ကမဟာလနသခေကြီးဆိုတာရှင်ဘုရားကြားဘူးပါလားလို့အာဝအတိကပုဂ္ဂိုလ်ကအာရလူယဟန်ကိုမေးတယ်မေးတော့အာရလူကိုတော်ကပြောတယ်သိပါလေမဟာလနသခေကြီးသို့တော်သူတို့သခေကြီးမဟုတ်တော့ဘူးခင်ဗျာဩဘယ်လိုဖြစ်သွားလဲသူတို့ဗျာသားကလည်းမရှိဘူးသားကမရှိတော့ကြည့်မဲ့လူမရှိတော့အဲကကြည့်တယ်ကျောင်းလေးကလုတ်ချင်တယ်လို့လုတ်သုံးချင်တယ်လို့သုံးဖြုံချင်တယ်လို့ဖြုံသွေးယူထားတဲ့လူတွေကလည်းပြန်မပြေးနောက်ဆုံးတော့တစ်ဖြည်းဖြည်းနဲ့သူတို့ကလည်းလူအိုကံအိုအကုန်လုံးအိုကြတော့ဘာမှပြုမဲ့လို့ဖြစ်တော့နောက်ဆုံးသူတို့အင်ကြီးပေါ်မနေနိုင်လို့ဆင်းသွားရတယ်အဖြစ်မျိုးရောက်တယ်အင်ကြီးပေါ်ရောက်ကြသွားပြီခုတော့မြို့ပြင်မဲ့ဆင်းရဲသားရပ်ွက်တဲ့ဖမ်းရက်တဲလေးနဲ့နေရှာတယ်လို့ကြားတယ်ဒါရက်တဲနေရတယ်သူတို့မှတော့ဗျာဖြစ်ရပုံကသနာပါတယ်အဝက်လည်းလူချင်းမလူရှာဘူးဖြစ်အစားလည်းလူချင်းမလူရှာဘူးကိုယ်ကပြောတော့ဗျာဖွက်လက်ဆွဲလို့တောက်ထားတဲ့အစီအပြုရောက်နေကြတယ်ရိုးသားသားပြောဒီပြစ်တွေကြားရတော့အမလေးငါးမိဘတွေဖြစ်မှဖြစ်ရနေရင်လို့အာဃာဏုကိုတော့မသိအောင်တစ်ဖက်တည်းမျက်ရည်လေးတုပ်လို့အမေငါးမိဘတွေမိဘကြီးဆင်းရဲသွားဆင်းရဲသွား
不加烟呢。俺们路过了嘛，没有这边来，没有抽烟呢。开比当药的，当药的，哦，明白了。你老提起我们青年人呢嘛，青年部，都说你强大了，马上拿着飞机，都说人在大了面，泰山山来路俺来有啥个的，有啥个多叫谁家来讲，俺到阳关的，要么多没。米巴路上江一路的，一万件皮布、三幺零，最麻烦所以我叫那个，俺幺零那个吃吃他个，都没有家呀的，这边俺并不高木，俺陪路路也怕没嘞，这天个冲家，冲家比较看见嘛，哦，你老公你说话你来听，米巴面不这个俺说江幺零有嘛钱哟，三幺零要，那么虽然老子不免被的。出来这个三幺人几天三幺几天年转上辈有三对的年夜晚上落把面啊看看一级那帮比我苗一门啊软没把一三幺人是吧七家的路面马路打三幺人没有三幺人连三幺人一路当药人起家的，养不过年了，当药人么起步了，抽呀多来呗，没把钱下几条姑娘，没把当药人起家免撇的，抽烟不给我当药人，下点抽给没，阿娃大当药人不离婆了，当药人是了，当药人啊，乖乖，当药人就拆成起，当药人就拆成啊，闹干净，就哎路挨家免撇的，俺的没把当药人起的。你没法了在天下之间俺的别别没差在乎钱也从别比较有点从有点都是钱嘛没法了俺跟他说话就麻烦了再跟他讲从别来从别比较先不要一个叫我来先不要在这种你才如此把首先这比较先不要过个路旁路旁边光说话出差给旁边这比较到我这几天的管理啊家里你要说别人的话刚刚说面嘛不对啊家里这都叫这比较你要说别人来不对应当然说面来就不对应这种学校逻辑我来没有啥家里老小样样一个就是吧哎路小差比了所以没把当有点我困愁嘛标白呢也一生一比了就这样子怎么可以摆着讲哪个讲哪个了哎没把路了喵嘛没把路喵嘛年轻啊了不嘛不不这些个完全不能哎路多少比了最多比了你了抓也抓也呢，现在嘞某家钱某点子的啊，老早啊在在某几的啊，我们的店员嘞在在拉来上，俺们某密码，俺某密码的，也没有第某几个，但我的笔记本又下来了，俺没把钱也着，这个店里呢，你下来了没把的，没弄来了嘛，记不不啦，这些最多比较完全没的，不错的，是啥的。这里老虎队、李队呢，就比较特别拿来。打我的脾气，我讲你两种不要的。狼啊，那都也对。这苦头狼啊，打我的脾气的，我想抓点狼。这苦头狼啊，你要抓不要的，连东罗木呀，这都往江东去抓呀狼。哎，狼也苦头，中央对的，那白狼来呀吧。哎，打我的脾气的，人抓着狼来开着，你把两个人抓这样的。没把面啊，人抓起比嘛，没把面子，那得谁买？没把面，大边拉开，面哪面看里混人说呢？没把面嘛，不加奶着，嘛不加奶着，人家大边拉开比，大边拉开比哟，一路人表扬高你们啦，都唔好，你别让来开着，你都往江老金要，你都往江老金要着看，人家说不要不对呀没，当阿罗面不对呀，你面人吃着。我也去了江你要他那要的这几年年品你要说不要的我也吃了不了你说吃了我也无法不要的老干们你要说不要的出面的不不足气的都我的地浪来嘛多麻烦了在我的地基的抓牙浪我老想他给比了这都往学江罗抓牙浪了拉开拉开了江罗的王这种江罗的人问了你要说比较轻的不能再离我这样好女人再在生人你做兄弟你这样你要说比较轻的不能再离我这样好女人这样再在生人你起来行了你把耶稣出的这样好女人
လူတို့ဒီလူလောက၌မိဘကျေးဇူးသိကြရမယ်မိဘကျေးဇူးဘယ်လောက်ကျေးတယ်လဲဆိုတော့မိဘကျေးဇူးဒီရေးတွက်လို့မကုန်နိုင်ဘူးပမာအားဖြင့်ပြောမယ်မိဘနှစ်ပါးကိုဘယ်ဘက်လက်ပွားကိုအသက်တရားကာလပတ်လုံးဒီလက်ဝါးပြင်ပေါ်မှာသူတို့ဒီပေါ်မှာရေးချို့ဒီပေါ်မှာထိုင်ဒီပေါ်မှာအိတ်ဒီပေါ်မှာနေစေပြီတခုတော့လက်ကသူတို့အတွက်စားဖို့ရသမဲရှားကြံကျွေးရပြီးတော့ရင်ချိုးခြင်းစသည်ဖြင့်ပြုပြင်ထားပါတဲ့ဒီကဲ့သို့ထားတော်လည်းပဲအနှစ်တရားလာကုန်ရမယ်မိဘကျေးဇူးဆက်လို့မကုန်ဘူးဒီများတော့မိဘကျေးဇူးကြီးတယ်ဆိုပြီးတော့မိဘကျေးဇူးမြင့်မွန်တောင်တဲ့ဘကကြီးတယ်အလွန်ကြီးမားတော့မိဘကျေးဇူးကိုသင်လို့ဒီသိကြလောညတ်တော်ဘုရားရှင်ကယဟန်ဖြစ်သောသူများဘင်းနှင့်မိဘကျေးဇူးဆက်ကောင်းတယ်မိဘကျေးဇူးဆက်ရမယ်ဆိုတဲ့စကားပါလာအဲ့ဒီစကားကြားရတာအဲဘုကာတော်မြတ်ညာလေးအားရှိတာညာပြုချက်သောပုဂ္ဂိုလ်လည်းမိဘကျေးဇူးဆက်ကောင်းတယ်မိဘကျေးဇူးဆက်ထိုက်တဲ့ဆိုတော့အားရှိလာလို့ဒီနေ့ညတော့မြတ်စွာဘုရားတရားနာရင်တရင်သုံးဘောလေးညာသံဃာတော်လေးနဲ့အတူပြောပိုက်သွားအေးအေးချေချေစိတ်တွေအတော်ကျေနပ်သွားတယ်ပူပင်သောကကြီးအတော်ပဲအာရော့သွားတယ်ဒါနဲ့နှစ်နှစ်ခြားခြားကြီးခရီးကလည်းပန်းလာကြတာနဲ့ညာသံဃာတော်လေးနဲ့အလပသံဃာဆွေးနွေးခြင်းချိုးနေတဲ့ညရေတဝန်ချိုးချောင်းတော်ကြီးနဲ့ညကျင်းဆက်လို့နှစ်သက်စွာအိပ်ပြော်သွားတယ်။ညာနေသောသောအခါအခြားသောသံဃာတော်များဆုံးအောင်ကြွားသွားနေသူလည်းတပိတ်တင်ကတပိတ်တင်ကယူရဲသူများနောက်လည်းဆုံးအောင်သွားတယ်။ထိုနေ့နန်းနေသောသောမှာကာအားလျော်စွာတခုသောအိမ်ကသောသောကြီးရာဟုဆုံးနေလောက်။ရာဟုဆုံးဆိုတာရှေ့ကသုံးတဲ့ကျန်းကန်စကား။ခုခေတ်စကားနဲ့ဖြံပြုတ်။ရှေ့ကကသံဃာတော်များဖြံပြုတ်လောင်းလို့လည်းရှိကြတယ်။မားလေးမှလည်းရှိတယ်။ရှေ့ရှေ့ကရှိတယ်။ခုခဲ့မှာတော့မန္လေးမြို့ခွန်ကြီးတို့ငယ်စဉ်ကဆံပြုတ်ကတော့တပိတ်ထဲမလောင်ဘူးဆံပြုတ်ကတော့ရင်ကအရှင်ဘုရားဒီနံ့ကြွားဆံပြုတ်ဖုံးပေးပါလို့ပင့်လေရှိတယ်အဲ့ဒီမှာတပိတ်နဲ့ပိုက်တာသူပင့်လို့နေရာကြီးသွားရတယ်ဆယ်ပါးကမဲ့သူဆယ်ပါးဆံပြီးတော့ဒီကျန်တဲ့စကားပေါ်ပိတ်လိုက်နောက်တာလက်မခံအဲ့ဒီဆယ်ပါးကိုဆံပြုတ်ကသူကရိုးရိုးလေးပဲဆံပြုတ်နဲ့နေပြီးတော့ပဲပြုတ်ကျော်လေးနဲ့အဲ့လိုဆုံးကလေးရှိကြတယ်ခွန်ကြီးတို့အဲ့လိုတောက်ခဲ့ဘူးညခြေကတော့ညုံမုံတပိတ်ထဲထဲလောင်လိုက်တပိတ်ထဲထဲပြီးတော့ຢာကွက်တကောင်းကြပါးသာဆိုလို့ရှိရင်ကြပါးသာခွက်တဲ့ခုခက်အောင်ဆိုလို့ရှိရင်ဂျိုင်းနဲ့တစ်ဆင့်သာတော့တပိတ်တဲ့လောင်းထက်လိုက်။တပိတ်တဲ့ပူပူလောင်းလောင်းကြီးလောင်းထက်တော့ခုကလုံးရလဲခြေကပုတ်ကိုယ်လေးနဲ့ညီးတူသူ့လက်ရဆံပြုတ်။ຢာကုတ်တစ်ခွက်ကြီးຢာဝမ်းတာအားရအဲနေရာကြတယ်။ငါမိဘတို့ချင်။ဦးဖျားဖျားကြီး။ဟာကြီး။ဝမ်းနဲ့ဝမ်းတာကြီးဖြစ်တာကဝမ်းတာလာကယနေ့ကစပြီးတော့ငါရဲ့သွန်ခံပြီးတော့တပိတ်နဲ့ယူပြီးတော့မိဘလိုကိုစားစီမစားရတော့မယ်ကျွေးရတော့မယ်ဝမ်းတာတို့တော့ဝမ်းနေတာကရခင်ကမြင်နေရအိမ်ပေါ်မဟုတ်တော့ဘူးမြုပ်ပြင်မဲ့ရောက်ဆင်းရသားရက်ွက်ထဲမှာဆန်းရွက်တဲကလေးနဲ့နေရတယ်အဝက်ကလည်းအဆုတ်ဆုတ်နေရလာကလည်းအနှုတ်နှုတ်ခွတ်ဆုံးကြီးဆွဲပြီးတော့ဒီမင်းတောင်းစားရတဲ့တဲ့ကြားထားတဲ့သတင်းအဲ့ဒီသတင်းကြောင့်မြင်လို့မှကြော်ပါမလားကိုစိတ်ကသူကတော့ဝမ်းနေကြီးဖြစ်တယ်ဝမ်းနေကြီးဖြစ်တော့လဲပဲကိုင်းကျိုးစားပြီးတော့ရှာကြည့်အောင်မိဘတို့အရင်ကနေခဲ့ဘူးတဲ့အိမ်ဟောင်းကြီးဒီတော့မသွားဘူးရှိတော်ဘူးသူများလက်ချင်းရောက်သွားပြီဆိုတော့ရှာထားပြီးသိထားပြီးဖြစ်တော့သွားအလကားစိတ်မကောင်းဘူးပြန်မသွားဘူးမြို့ပြင်မဲ့ထွက်ပြီးတော့ဆင်းရဲသားရောက်ွက်ကရှောက်ရှာအောင်ရှောက်ရှာတော့ဟိုကြည့်ဒီကြည့်နဲ့သူတို့ကမသိတော့လဲငါကတော့မိဘသိတယ်တပိတ်ပိုက်ပြီးတော့ရှောက်တော့မိုးကပြင်းပြင်းလင်းလာလင်းလာတော့ဟိုရှာတိရှာရှာတော့မိဘနှစ်ဦးပထမအဖိုးကြီးတဲလေးအပြင်မဲ့ဆက်မတ်တရရညင်းနေညင်းတော့ဧကနာတာငါရဲ့ဘာကမိတော်ကြီးဘာကမိတော်ဇူလာသွားချင်းကောင်းမှာတော့ခဏလုံးတွားရတယ်ရတော့ဘိုးကြီးကမျက်စိကမွဲမဲမမြင်မတွေ့ရသားကလည်း30နဲ့9နဲ့ကြာခြေကအသွန်တန်းလန်းနဲ့လည်းမတွေ့တော့သားမှမသိဘူးမသိတော့တွေ့လာလဲကိုတော်တော်ကဆွံ့ရတယ်ထင်လို့အဲအရှင်ဘုရားရှင်ကလို့ဆွံ့ရနေပြီတို့လည်းလောင်းစရာမရှိဘူးဘယ်နဲ့လုပ်ပါမလဲဘယ်နဲ့လုပ်ပါမလဲအရှင်ဘုရားကြာနဲ့စိတ်ထဲကကြာနေအရှင်ဘုရားတပည့်တော်တို့မှာလောင်းရဆုံးမရှိဘူးဗျာလောင်းရဆုံးမရှိလို့အတိတ်သတ္ထဗန္တိအတိတ်သတ္ထဗန္တိဗန္တိအရှင်ဘုရားတပည့်တော်တို့မှာယခုတော့ကလောင်းလို့ရဆုံးမရှိတော့ကြောင့်အတိတ်သတ္ထဗန္တိကတော့ပါအေးဘုရားအတိတ်သတ္ထဗန္တိဆိုတော့ကတော့ဇွန်းလောင်းအဲ့လိုကတော့ဇွန်းလောင်းကိုတော်ကထမသွားဘူးမသွားတော့ရှင်မရေကိုတော်ကမသွားဘူးငါပြောတဲ့စကားမကြားချလို့လေးလာဘယ်သူဖြစ်ချာပါပါလိမ့်မယ်တကယ်ချပြီးတော့ပြောပါကျမရဲ့သွားပြီးတော့ကြတော့ပါအောင်ခဲ့
ตัวเลยอติสัจจบันดิเช่นพะตะบี้ดอมะลุชื่อกะลุบ่กุพะชื่อตรงกะลุตุนันตะไหนพะอะคุดอบ่มาบ่ชื่อดอบ่ชื่อดอลุสินยะซายะกั่วแท้ยอกลุแค่ละเส้นต่องตาอะเช่นမျိုးยอกเนลุบ่พะตุญันลุตุญันมาเลยบ่ตะเนลุบ่พะเอ้แม่มิกินนี่อะชอบเด้กุรอกะบ่ตั้วบุสัวบ่มาเบลุผิดดาบาลิเมดาเนชิมะเยอะนังกัดจีบาวเสกากัดจีบาวสัวละกะยะบาวพ่อจีอะเมสิเดบาลิป่อลุตั้วบิรอจีကြည့်တဲ့ခါကျမှအနံကကြီးတော့သူသားမောင်ကြီးအမေသားရဲ့ရှင်မကြီးရလေးဒုရကတကသားကိုခြေလုံးကိုဖက်တယ်ဖက်ဖက်ရှင်မရဲ့ညသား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 လာပြီသားလာပြီသားလာပြီရှင်မအမေကြီးကပြည့်ထွက်လာပြည့်ထွက်လာအမလေးသားရဲ့ရှင်မကြီးရလေးမိဘလိုဖြစ်ရမြင်နေသေးရဲ့လားလူကျုံမရောက်လူလုံးကတော့မလှတော့ဘူးမြင်နေသေးရဲ့လားသားရဲ့ခြေလုံးဖက်ပြီးတော့မိခင်ကြီးကငိုကျွန်းနေတဲ့သပင်လေးနဲ့ရက်ပတ်မိဘမိခင်ကြီးငိုတဲ့မျက်ရည်သေးကသားရဲ့ခြေပမိုးပေါ်ကြောက်ဖခင်ကြီးကလည်းဂုံးလို့ဂုံးလို့ထိုင်ပြီးတော့သားရဲ့ခြေတလုံးနှစ်ဖက်ကိုပွေ့ပယ်ရသားရဲ့မြင်နိုင်ရဲ့လားမိဘလိုဒီခြေရောက်နေပြီခြေကတော့ငါခြေကြီးခုတော့မဟုတ်တော့ခြေမဟုတ်တော့တတ္တဝါသင်္ခါရပစ္စည်းသင်္ခါရဆိုတာဒီလိုကိုတတ္တဝါသင်္ခါရပစ္စည်းသင်္ခါရပစ္စည်းကလူကိုစွန့်သွားတာရှိလူကပစ္စည်းကမစွန်ပဲနဲ့ပစ္စည်းကြံရပြီလူကစွန့်သွားပစ္စည်းကြံရတာရှိတယ်တတ္တဝါသင်္ခါရပစ္စည်းသင်္ခါရဒီလိုပဲငဲမရှိဘူးကံမိန်ပြီးဆိုတော့မြတ်စွာဘုရားရဲ့ကြောင်းတော်ဖြစ်တော့အနာတပိန်တစ်ထည်ကြီးတောင်မှမွဲတည်သွားလို့သဘောတမင်ချက်စားရတယ်ဖြစ်မျိုးရောက်ခဲ့ရဘူးသေးတယ်ဒီနေ့သူကံကုန်ပြီးဆိုတော့ရန်ကုန်မြို့ကချင်းချောင်းတစ်ထည်ကြီးတောင်မွဲသွားရဘူးတယ်အဲ့ဒီလိုပဲမဟာရဏတစ်ထည်ကြီးလည်းဒီလိုပဲမွဲသွားလိုက်တာဒီကမှအထည်ကြီးကြတကယ်အထည်ကြီးကြဆိုဘာဆိုဘာမှမလုပ်နိုင်လေအရှင်မျိုးဖက်လက်ဆက်ရေဒီအရှင်မျိုးရောက်သားရေမိဘလိုအရှင်မြင်နိုင်သေးရဲ့လားမိဘလိုမြင်နိုင်သေးရဲ့လားဒါလည်းဖွဲ့ပြီးတော့ငိုဖခင်ကြီးကခြေစလုံးဖက်ငိုကြောကုန်ပေါ့ဖသားကလည်းဒီအဖြစ်ကိုမမြင်နိုင်တော့ကြမြေကြီးတွေတွေကြသားရဲ့မြေကြီးကဖခင်ကြီးကမိခင်ကြီးကြောပြင်းမမတပေါက်ပေါက်ကြမိခင်ကြီးမြေကြီးတွေကသားရဲ့ခြေစလုံးပေါ်ကြဆွေပိုက်ပြဆက်ပြငိုကြမလဲသားပါသားပါ၃ယောက်ဒီနေရာငိုပွဲကြီးဆင်းပြီးတော့နေလိုက်ကြတာကြာချိန်ကြာပြီးဆုံးမှမြေကြီးသိမ့်နိုင်တာမှသားကစကားပြက်လာတယ်ဖခင်တို့မိခင်တို့မပူကြနဲ့တော့မပူကြနဲ့တော့သားရောက်ခဲ့ပြီဒီနေ့ကသားရဲ့သားရောက်ခဲ့ဒီကိုင်းဒီလောက်ဆိုသိနာကြပါတော့အဲ့ဒီတို့ဒီခါကျမှမြေကြီးတွေသိမ့်ပြီးတော့မဲဒီမှာတပိတ်သေးမဲ့ပါခဲ့တယ်ပူပူနှွေးလေးချမ်းရာခုတွေပါခဲ့တယ်အဲ့ဒါမိခင်လို့တောက်ရကြပြီတော့သူတို့သူတို့သုံးလက်ပတ်သေးဆက်ပြီးတော့ထားခဲ့တယ်ဆက်လက်လည်းမကြည့်လို့တော့ဘူးကြည့်ရောကြည့်မြေကြီးတွေတွေကြလို့ဝန်းနေတော့ကြောက်တိုက်ဆုံးလာဆက်အောင်မဲဆုံးရလို့ချင်းနောက်တစ်ခေါက်ပြန်လာခဲ့အောင်မဲလို့နှစ်တည်းစကားပြောပြီးဆုံးလာဆက်သွားတယ်မြေကြီးတွေသိမ့်ပြီးတော့ဆုံးလာဆက်ချတယ်ဆုံးလာဆက်လို့ဆုံးရရတယ်ဆုံးလေးကိုရှေးဥစွာရတယ်ဆုံးကိုမိဘများကိုလာလာပြီးတော့ပေးတယ်ပေးပြီးတော့ခါမှနောက်လည်းဂျင်းပြန်ကားလို့ရတယ်ဆုံးမှသူကစားရတယ်။နေ့စဉ်နေ့စဉ်ဒီကဲလို့ပဲသပိတ်နဲ့ဆုံးခံပြီးတော့မိဘကြီးတွေးသွားတယ်။မိဘလေးတွေးလို့သားလေးတွေးတဲ့ဆုံးဆုံးလေးခုံးခံလာလို့မိဘများစားရတယ်။သမင်းနဲ့ဆင်းနဲ့စားရတယ်။ဝါတော့နေလည်းရှိရဲ့မဝါတော့နေလည်းရှိရဲ့။စောစောစီးစီးဆုံးလောင်းလူမဲလူရှိတော့အခါလုံလုံလောက်လောက်စားရတယ်။အရာနေတဲ့ခါကျလို့ချင်းမိဘများလည်းဝါလည်းလည်းလို့မဟုတ်ဘူး။သားမလေးမိဘတို့ကိုချေဥစွာရာတော့ဆုံးပေးကြရတော့ကြောင့်နောက်တစ်ကြိမ်ပြန်ခံရတော့ခါအရှင်ပြေတော့ခါရှိရအရှင်မပြေတော့ခါလည်းရှိတယ်အရှင်မပြေလို့ဆုံးမရတော့ငဲတော့ခါချွတ်နေလည်းမဝဘူးမဝမင်းနဲ့ဒီလိုပဲရက်တွေဆက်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 လာခဲ့တယ်နောက်ဆုံးတော့သားဥက္ကလုံးရမှာဆုံးလမ်းမှောင်းသားရတော့လဲပဲမဝလည်းတော့အချိန်လေးကများများလာတော့ပိန်ကျုံပြီးတော့လာပိန်ကျုံလာတော့သတင်းသုံးပေါ်လေးကစကားစက်မိစရာပြောရငါချင်းတဲ့မြင်ရတော့တင်းရဲ့ကိုခန္ဓာကတဲကျုံစီပါလားတဲပိန်ပါလားအကျော်ဒီလဲဆိုင်ဆိုင်ချက်ဘယ်လိုဖြစ်တာလုံးသာသနာတော့မပျော်လို့လားလို့မင်းမြင်ရတယ်ဒီအခါသူကတပည့်တော်မှာဗျာပြောပါတယ်သာနာပြောပိုက်လုံးလို့မိဘများကသူမပေးဘဲနဲ့ကိုယဟန်ကိုရွတ်ပြုတ်ခဲ့ရတာပါဒါဖြင့်ဘာဖြစ်လို့ဒီလောက်တော့ကိုကြီးကျုံစီနေရတာလုံးနောက်ဆုံးတကယ်ပြောကြတယ်နှစ်ကြိမ်ပြောကြတယ်ပါဇက်ကမထွက်ရဘူးမထွက်ရဘူးနောက်ဆုံးကြမှာမပြောမချက်တော့ကြောင့်ဝင်လဲစွာနဲ့
ဒီပြီးတော့မှာဗျာမိဘကြီးဆင်းရဲလုံးလို့မိဘတို့မကြည့်ရသောကြောင့်ဆုံးခံပြီးတော့မိဘတို့တွေးတယ်တွေးလို့သူတို့ကြံလာလဲမှာဒီပြီးတော့ကစားရသောကြောင့်ဝါလင်လုံးလေးကငဲတယ်ဒါကြောင့်မို့ဒီပြီးတော့မှာအသာမဝါသောကြောင့်ကိုယ်ခန္ဓာကျုံ့စီနေခြင်းဖြစ်ပါတယ်လို့ပြောတယ်အဲ့ဒီတဲ့ကလက်ဆင်းစကားလက်ဆင်းကြားနဲ့တစ်ခြေပင်းနဲ့စကားကကြည်လာရောတချို့ကချင်းမွန်းသူလည်းရှိသိရသူလည်းရှိလူလောကဆိုတာကြောင်းတစ်ခုပေါ်တယ်ဆိုရင်စင်စင်စာသာရှိတော်သူလည်းမစင်စားတော်သူကตายရည်များတယ်အဲ့ဒီတကဘက်နဲ့ကြယဟန်ဖြစ်ပြီးတော့မိဘသပိတ်နဲ့ခါသုံးခံတွေ့ရတယ်မတော်တာပဲအဲ့ဒီလိုကဲ့ရဲ့ပြည့်တင်တယ်ကြများတာယဟန်လောကကလည်းရှိလူလောကကလည်းရှိဟင်ဒါကြောင့်မို့အဲ့ဒီလိုကဲ့ရဲ့တန်လေးကနေပြီးတော့ယဟန်ဖြစ်လေကျနဲ့မိဘတွေသပိတ်နဲ့သုံးခံတွေ့ရတယ်ရဲ့လို့ဖြစ်မှာဖြစ်ရနေခြင်းဒီတကားတွေကတစ်ပြေးပြေးနဲ့မြတ်စွာဘုရားကလျှောက်မြတ်စွာဘုရားလျှောက်တော့မြတ်စွာဘုရားရှင်နာတော်ပေါက်သွားရောမြတ်စွာဘုရားရှင်နာတော်ပေါက်တော့မြတ်စွာဘုရားကမိဘကိုတပိတ်နဲ့ဆုံးခံကျေတော်ယဟန်ကဲ့ရဲ့မလို့ချီးမြှုံးဝွန်မြီတော့တဲ့သိကျင်ကြသိကျင်ကြတော့မြတ်စွာဘုရားလျှောက်ထားသူရှိတော့မြတ်စွာဘုရားကကိုယဟန်ကိုဖြည့်တော်ခေါ်တယ်ဥက္ကလုံညခေါ်ပြီးတော့ယဟန်သင်သည်မိဘတို့ကိုတပိတ်ချင်းဆုံးခံရေးကျွေးတယ်ဆိုတာဟုတ်မှန်လားလို့မေးဘေကလူရေရောညာတန်ဃာကြီးရောမြတ်စွာဘုရားရဲ့အမိန့်တော်ဘယ်လိုဆက်လာမလဲလို့စောင့်နားထောင်ရဒီကသူကဥက္ကတော်ညကဟုတ်ပါတယ်ဗျာတပည့်တော်ရမိဘများကြီးအလွန်ဆင်းရဲကြပါတယ်။အိုမင်းမဆွမ်းလည်းဖြစ်ကြပါတယ်။အိုမင်းမဆွမ်းပြီးတော့ဆင်းရဲနေသောကြောင့်တပည့်မဲ့ဆုံးခံကျွေးတယ်ဆိုတာဟုတ်မှန်ပါတယ်ဗျာလို့ရောတာပွင့်လင်းစွာဝန်ခံလျောက်ဒီကမြတ်စွာဘုရားကသာဓုသာဓုသာဓုသာလူသာလူဒီတိတ်ခတ်တော်ပါဠိတော်ခေါ်တာတိတ်ခတ်လုံးသုံးရင်သာလူခေါ်တင်းဒီတော်ပေစွာခြေခါပညာရှိသူတော်ကောင်းတို့ရဲ့လမ်းစဉ်ကိုသင်ကျင့်မိတယ်ခြေခါပညာရှိသူတော်ကောင်းတို့ဒီအဟိတ်ကြီးတဲ့ဆောင်ဖြစ်တော်လဲပဲဟိမဝန္တာတော်ကြီးတဲ့မှာဆတ္တာအိုင်ရင်နေ၌ရေခဲ့တော်ဆွတ်ဆွတ်ဖြူတော်ဆတ္တာရှင်မင်းကြီးတောင်းမှဘင်းလင်းအဟိတ်ကြီးတဲ့ဆောင်ဖြစ်လေခဲ့တယ်မိဘများကိုလှုပ်ကြွေးမွေးမြူရဲ့သွားခဲ့ဘူးတယ်အဲ့ဒီလိုကြောင်းနဲ့ထောက်သွားပြင်သင်ဒီရှေးကပညာရှိသူတော်ကောင်းတို့ရဲ့နေကိုယူပေးတဲ့ငါဖျားဒီပင်လင်းလူစဉ်ခါတုံးကစိမဝန္တာတော်ကြီးနဲ့မိအိုဖောက်ကိုဖြစ်ကြသောခင်းနဲ့ဘဝတုံးကအလုတ်ကျွေးပြုခဲ့ဘူးလေအဲ့တော့သင်ဒီငါဖျားရဲ့လမ်းစဉ်ကိုလိုက်ပြီးကောင်းပေစွာကောင်းပေစွာမြတ်စွာဘုရားကြီးကျိုးတော်မူတဲ့ကြီးကျိုးတော်မူတော့ဒီနေရာမှာမြတ်စွာဘုရားရှင်ကရဟန်းတန်ဃာတော်ကြီးကိုကဲ့ရဲ့ကြတယ်အကျုပ်ကမိဘလှုပ်သွေးတယ်ယံမိယံလှုပ်ခြင်းဘာဖြစ်လို့မိဘလှုပ်သူမိဘသူချီသူ့လက်နဲ့နေတာမိဘမလှုပ်သွေးရဘူးတပိတ်နဲ့ဆုံးခံသေးတယ်လွန်းလွန်းတယ်အမျိုးမျိုးကဲ့ရဲ့ကြတယ်ကဲ့ရဲ့ကြတယ်မိဘအဖြစ်မိခင်ဖခင်အရင်ဖြစ်လို့ရှင်ယဟမရခုလို့ဆင်းရဲပန်းလောက်ရောက်တယ်လှုပ်ကြောက်တယ်မိခင်ဖခင်အရင်ကိုထုတ်ထားတယ်မိခင်ဖခင်အရင်လှုပ်သွေးကောင်းတယ်လှုပ်သွေးရမယ်ဒီနေရာမှာမြတ်စွာဘုရားရှင်ကတိတ်ကပေါ့ပြင်းရလိုက်တယ်အနုဇာနာမိဘိခဝေမာတာပေတုနံဓာတုံဘိခဝေခြေသားယဟန်တို့မာတာပေတုနံအမိဖအရင်တို့အားဓာတုံကျွေးမွေးစောင့်ရှောက်ခြင်းကအနုဇာနာမိငါဖရာခွင့်ပြုတော်မူ၏မိခင်ဖခင်ယင်းရံဖြစ်တော်လည်းတဲ့ပေးကောင်းတယ်ကျွေးကောင်းတယ်တဲ့လှုပ်ကြီးစောင့်ရှောက်ကောင်းတယ်ရှိကသူတော်ကောင်းလို့လေဒီကဲ့လို့ပြုစုကောင်းလေပြုစုခဲ့ဘူးတယ်ဆိုရင်အကြောင်းသစ္စယခင်မျိုးတော်ကြီးအကြောင်းကိုဒီနေရာစကားသာလူများကသစ္စယခင်မျိုးတော်ကြီးဖြစ်စဉ်ကတော့ဘယ်ကဲ့လို့ပြုစုခဲ့ပါလဲဗျာလို့ထောက်ထားတော့ရှိအကြောင်းကိုမြတ်စွာဘုရားပြန်ဟောတော်မူတယ်ငါဖရာကိုတိုင်းမင်းလင်းလူစဉ်ခါတော့ကဣမဝန္တာတော်ကြီးအတွင်းဆတ်တံအင်ကြီးအနည်းတန်ဆွတ်ဆွတ်ဖြူသောဆတ်တံရှင်ဖြစ်ခဲ့ရဲ့ဆတ်တံမျိုး၌ရှင်ဖြစ်ခဲ့ငါရဲ့မိဘတို့ဒီအိုမင်းကြတယ်။အိုမင်းကြတော့ခါငါဒီမိဘတို့ကျေးဇူးဆက်တော့အားဖြင့်နေ့စဉ်နေ့စဉ်မိဘတို့ကိုအသာရှာ၍ကျွေးတယ်တဲ့။တောတောင်ထဲကနေပြီးတော့တောငှပြောပန်တောငှပြောဘူးတောငှပြောအိုင်ရာတွေကိုရှာကြံ၍ကျွေးတယ်။တက်ဝတ်တက်ဖူးလေးရှာကြံလို့ကျွေးခဲ့တယ်။ဆက်တာအိုင်ကရေကိုနှာမောင်းလိုက်ဆောင်းရဲ့မိဘများကိုရေတိုက်ခဲ့ပြီ။နန်းတဲ့အခါဆောင်းရာဒီမှာအေးချမ်းသောကြောင့်ကိုယ်ရကနေပြီးတော့မိဘများကိုတွဲ၍နေသာလုံရပြင်းမဲ့ကိုတွဲထုတ်ပြီးတော့ကနေသာလုံသေးတယ်ညနေကျခါကြတော့ပြင်းမဲ့ကနေသာလုံရကတွဲပြီးတော့ကိုယ်ရကိုတွဲခဲ့တယ်
ဒီကဲ့သို့ပဲနေ့စဉ်မိဘများကိုတောက်ချောက်ကျွေးမွေးခဲ့ဘူးလေဒီလိုကျွေးမွေးနေတော့အခါတခုသောတဦးသောမုတ်သောကသတ္တရှင်မင်းကြီးကိုဆွတ်ဆွတ်ဖြူသောလှပသောရှင်ကြီးကိုမြင်သွားတယ်မြင်သွားသောကြောင့်ဖိုးစင်းခါကရှင်မင်းများသည်ကြောတောင်နှင့်နေကြသောဝဏ္ဏသာရကမုတ်သောများသည်ခင်ပြူတော်တွေ့လို့ရှိရင်ဘရဲ့နားတော်ကြောက်ထားရမယ်အကြောင်းကြားရမယ်လို့အမိန့်ထုတ်ထားခြင်းရှိတယ်ရှိသောကြောင့်တခုသောမုတ်သောကြီးကတကယ်မှာတွေ့ခဲ့တဲ့အကြောင်းရှင်မြူတော်ကြီးတွေ့ခဲ့တဲ့အကြောင်းရှင်မင်းထံသောတော်ဦးကျဲရောကောင်းပြီဒီလိုဆိုလို့ရှိရင်အဲ့ဒီရှင်ကြီးမြင်ခဲ့တဲ့နေရာသင်ဒီဥဆောင်ရဲ့သွားလေဒီကရှင်တော်ဘန်းလို့နေတော့ဆက်လိုက်မယ်ဆိုတော့ရှင်တော်ဘန်းလို့နေဆက်သွက်လိုက်တယ်ရှင်တော်ဘန်းလို့နေမုတ်သောလမ်းပြနဲ့သတ္တရှင်မင်းကြီးနေရာသတ္တအိုင်ကြီးအနည်းရောက်လာတော့သတ္တရှင်မင်းကြီးတွေ့ပါရောရှင်ကြီးကျင်းကလက္ခဏာကြည့်ရောဆွတ်ဆွတ်ဖြူတော့သတ္တရှင်မင်းအာနီရှာနီခွာနီအလွန်အင်္ဂါလက္ခဏာနဲ့ပြည့်စုံတယ်ကြည်လင်တော့မျက်လုံးရှိတယ်လှပတော့နှာမောင်းရှိတယ်ပြောင်းပြေးပြက်တော့တမ္မာတော့အစွဲတော့ရှိတယ်ဧကန္တအင်္ဂါလက္ခဏာနဲ့ပြည့်စုံတော့ရှင်ကြောင်ရဲ့လက္ခဏာနဲ့ပြည့်စုံတယ်အာသာရှင်ကြီးဖြစ်တယ်အဲဒီရှင်ကြီးကိုရောက်ယူကြရမယ်ဆိုပြီးတော့ရှင်တော်ဘန်းတို့ကကျွမ်းကျင်စွာနဲ့ရှင်ကြီးကိုဖမ်းကြရောဖမ်းကြတော့သတ္တရှင်မင်းကြီးကိုရှင်တော်ဘန်းတို့ရဲ့လက်ထက်ရောက်ရှင်တော်ဘန်းတို့ရောက်တော့ရှင်ကြီးဆွဲတော့ရှင်ကြီးကမလိုက်ဘူးမလိုက်တော့လည်းမရဘူးမရရတော့နင်းနဲ့ဆွဲသွားတော့ရှင်ကြီးကမျက်ရည်တွေတွေးတွေးကြာပြီးတော့ရှင်တော်လေးနဲ့ရှင်တော်ဘန်းလို့လည်းလက်ထဲကိုဘာလနတိပြည်ကြီးရောက်သွားရဘုရင်နန်းတော်ရဲ့ရောက်တော့ကရှင်တင်းကုန်ခဲမယ်အလွန်ဖိုးထိုက်တန်းတော့အင်္ဂါလက္ခဏာနဲ့ပြည့်စုံတော့ရှင်ကျူတော်ကြီးဖြစ်တော့ကြောက်ရှင်တင်းကုန်ကြေးကြဆောက်လို့ရမယ်အပေါ်ကငွေပေတာရွှေပေတာနဲ့ပြည့်လို့အောက်ပါအောက်ကလည်းလက်ပခမ်းညာတော့အလွန်ဖိုးထိုက်တန်းတော့ဂရီပါးလေးခင်းလို့ချောမွေတော့အတုံးဆောင်တော့ပြင်သူ့ကိုပုတ်တိုက်ရမယ်။ကောင်းတော့အသာကျွေးရမယ်။ကျွေးကပြောသည်ကိုပြားရင်လဲလို့ကျွေးရမယ်ဆိုတဲ့ဖြင့်အလွန်နှစ်သက်ပဲကောင်းတော့အသာတွေကျွေးမွေလို့ကောင်းမွန်စွာပြုစုထားတယ်။ပြုစုထားတော့လဲပဲရှင်ကြီးကသူတို့ကျွေးတဲ့အသာမစားဘူး။မျက်ရည်လေးနဲ့ကျွေးတယ်ကြာလို့နေတဲ့ဒီနေ့လည်းမစားရေလည်းမတော့အသာလည်းမစားဖြစ်။ရှင်ရှင်တော်လေးတို့ကရှင်ရှင်ကြီးသတ်တော်ရှင်မင်းကြီးရှင်မျိုးတော်ကြီးအသာစားပါဘုရင်မင်းမြတ်ကအလွန်ထက်တပါးရဲ့မြန်လို့တော်မူပါရဲ့ဘုရင်ရဲ့နန်းတော်ရဲ့အစာဒီအလွန်ကောင်းမွန်ပါလေချုံမြိန်ပါလေအမျိုးမျိုးပြောတော်လဲဘယ်တော့မှအသာမစားဘူးဒီနေ့လဲအသာမစားဘူးဒီနေ့လဲအသာမစားဘူးဒီနေ့လဲအသာမစားဘူးသုံးရက်တိုင်အောင်အသာမစားရေမစားဖြစ်လာတော့ခါကန့်ခက်ပြီးဘယ်နဲ့လုပ်ကြမလဲဒီတိုင်းဆိုလို့ရှိရင်တော့ဒီလိုဖြစ်ပါမလားဘုရင်ကိုယ်တော်တိုင်းလာရည်ရှိမယ်သာသာရှင်မင်းအသင်ရှင်မင်းကြီးကိုကျွန်တော်နှက်တပါလေမြန်လို့ပါလေနန်းတော်ထဲနဲ့ကောင်းမွန်စွာချင်းမြောက်လိုရောရောက်ခန်းလိထားခြင်းဖြစ်ပါလေ။သင်ကိုကောင်းမွန်စွာလုပ်ပြပြုစုပါမယ်။ဒီမှာပျော်ပိုက်စွာနေပါလို့ဆိုတော့ဘုရင်မင်းမြပြောတဲ့စကားကြတော့စတဲ့ရှင်ကြီးကလူစကားပြောတယ်။လူစကားပြောတယ်။လူစကားပြောတယ်။နိဗ္ဗာန်တော်မှာသာ။လူစကားဘယ်လိုပြောလဲဆိုတော့ငါဒီမိဘဟိုများကိုလှုပ်ကျွေးနေသူဖြစ်တယ်။မိဘများပုံမင်းခဲ့ပြီမျက်စိကလည်းပြေးကြပြီငါမရှိလို့ချင်းမိဘလည်းဘယ်သူကလောက်ကန်တွေးမတော့ငါကတော့တောင်းတဲ့ကနေပြီးတော့သူတို့ကစားကိုရှားတယ်တောင်းငပြောသည်ကြီးရှားတယ်တောင်းငပြောကန်ငပြောဘူးများကိုရှားတယ်ကြားဆွဲကြားရဲများကိုရှား၍တွေးခဲ့တယ်ရေကိုဆောင်း၍တိုက်တယ်ငါမရှိတော့ကဘယ်သူကရေတိုက်မတော့ဘယ်သူကစားရှားတွေးမတော့နာနဲ့အခါချမ်းရဲတော့ကနေသားကိုထုတ်၍နေသားလှုံစေတယ်ညနေကျန်ခါအေးချမ်းတော့ကြောင့်အပြင်ကနေပြီးတော့တွဲပြီးကိုယ်ကသွင်းခဲ့တယ်။ငါမရှိတော့ခါဒီလုံးတွေဘယ်သူလုံးမတော့ငါရဲ့မိဘတွေဘုံလုံးဆောက်ချပြီးတော့တေးရှာကြတော့မဲ့အဲ့လာဒီကိုငါတွေးပြီးတော့ပူဆွေးတော့ကြောင့်အသာမသားနိုင်ဘူး။ဘယ်လိုမှနန်းတော်ကဘယ်လိုထားလို့မှငါမပြောနိုင်ဘူး။ငါကတော့မိဘတို့ထမ်းလုံကျွေးဝဲပြူပါ။မိဘတို့ထမ်းလုံကျွေးပြူစုရအောင်ငါကိုခိမဝန္တာတော်ရဲကဆတ်တံအိုင်နိတော်ခဲ့ဝလာငါပြန်ပို့ပေးကြပါငါဒီမှာထားလို့ရှိရင်ငါလည်းသေမယ်မိဘနှစ်ပါးလည်းသေမယ်အဲ့တော့မိဘနှစ်ပါးလည်းသူကတို့အလုံးမသေးသေးလို့လို့ရှိရင်အခြားနည်းဘာမှမလျှောက်ထားပါနဲ့ငါကတော့ရဲ့ပြန်ပို့ပါလို့လူစကားဖြင့်ပြောတယ်အဲ့ဒီမှာဩအဲ့ဒီတဲ့ခံချက်တော်လဲရှင်မျိုးတော်ကြီးဒီအလုံးလိမ်မာရှားပြီမိဘကျေးဇူးတဲသိတတ်တယ်တို့ကမိုက်မဲရကြဟုတ်ပေဟုတ်ပေဘယင်ကလည်းအညောင်းမြင်စီတော့ပြီကောင်းပါပြီသင်္ဆန္ဒတည်းကျွန်တော်ပြန်ပို့ပါမယ်ကျွန်တော်တို့မှားမိလားမှားမှားရွေးရင်အလိုရှိလို့ဖမ်းမိပြီ
ဒီနေ့ချီတုပ်ရဲ့ခေါ်ခဲ့ဒီကိုခွင့်တော့ပါလို့တောင်းမှန်ပြီးတော့ကောင်းမွန်စွာပြန်ပြီးတော့ပို့လိုက်ရတယ်ပို့တဲ့ခါကျမှဖိုးကြမှာမြေရည်သေးသေးလို့ကိုင်းမိပါမြန်ဒီနေ့ကစားရင်လုတ်ရွေးတော့မယ်ဆိုပြီးတော့အသာမစားရတယ်ရက်ဒီရေမစားရတယ်ရက်ဒီအဲ့ဒါဒီကိုအတိုးချပြီးတော့ရေဒီဆောင်းပြီးတော့တိုက်တယ်အသာဒီရှားပြီးတော့ကျွေးပြီးတော့အဲ့ဒီကတက်ချီတမြကာလပါလို့မိပါလို့လုတ်ရွေးသွားတယ်ငါဖရားတောင်းမှလူစဉ်ကားလုံးကမိပါကိုလုတ်ရွေးခဲ့တယ်တဲ့တိုင်းမို့သင်တို့ဒီလူလောကနဲ့နေကြတော့သူတို့ဒီမိပါရှိကြလူရဲလို့ဖြစ်ရင်မိဘကြည့်ရမိဘကျေးဇူးကိုသိရမိဘကိုလှုပ်သွေးရမယ်လူလောကကြီးလူတို့တချို့ကလိမ်မာကြတယ်တချို့ကမိုက်မဲကြလိမ်မာသောသူများကြီးမိဘလှုပ်သွေးရမှန်းသိရဒါကြောင့်မို့ရောမစောမိဘကျေးဇူးအထိုးသီတာအရင်ကဲ့သို့သောသာကောင်းသမီးမြတ်ဒီမာတရံဝါမျက်မို့နှိုင်းစမကပြန်ကျူးကိုယ်ရောင်မြူးသည့်ကျေးဇူးတော်ရှင်မွေးမိခင်ကို၎င်းပိတရံဝါမြေမိုးနှိုင်းရှင်ကိုယင်ပြန်ပြောမိဘတူတဲ့နေရာမှာမြေမိုးတောင်းနဲ့နှိုင်းရှင်ထားတယ်အဲ့ဒါကြည့်ကြမြေမိုးတောင်းဆိုယူဇနာပေါင်း7400နှစ်ပြန်ဆောင်တာဒါကြောင့်မို့မြေမိုးနှိုင်းရှင်ကိုယင်အနန္တောပြော၍မပြီးကျေးဇူးကြည်လာမွေးဖောက်ကို၎င်းဓမေနမင်္ဂလာတရားမမှားမဆောင်လံကောင်းမချော်တရားတော်နှင့်အညီဘောတတိကိုယ်ရင်ထောက်တွေး၍လှုပ်သွေးမွေးမြူးခြင်းပြုပေ၏ဣဒဤပစ္စုကောင်လောကလူဘဝ၌ပင်လင်းငန်းထိုမိဘကျေးဇူးအထူးဣဒသာကောင်းသမီးမြတ်ကိုပါဏိတာလိမ္မာမြန်သည့်ပညာရှိတို့သည်ပတံတန်းတိတော်ပေဤတော်ပေဟိဟူရှင်းမွန်ញံပြုကြ၏ပစ္စုပန်လောကမှာမိဘလူကျွေးတယ်ရှင်းမွန်ញံပြုကြတယ်ပစ္စတမလွန်လောကနောက်ဘဝ၌တည်တဲ့လူတည်ပြီးနောက်ဘယ်ဖြစ်တယ်လဲမိဘကျေးဇူးတဲ့သူဟာတက်ကြီးတဲ့အဲတက်ကြီးဘယ်သွားလဲဆိုတော့ဘုံတာဝတိဂုံချိန်ပြန်ပြောဂုံချိန်ပြန်ပြုကျေးဇူးကြီးလာတယ်သူမိဘလူကျေးဇူးရှိတယ်လူတွေကသူများနဲ့မတူတော်ရည်လာနတ်ပြီးရောက်ပေးကြအနာများလို့ကျော်ပါစမ်းရာခဏရွာဆိုင်ပမောတတိမွေလျော်ရဤသွားတော့ပမောတတိဝမ်းမြောက်ဝမ်းသာချမ်းကြမ်းသာသာမပင်မပန့်ချမ်းကြမ်းသာသာမွေလျော်ပျော်မျိုးရာမြဲဖြစ်တတိရိုးရိုးလက်စကားနော်မိဘကျေးဇူးဆက်ကြမိဘကျေးဇူးဆက်ကြမိဘကျေးဇူးဆက်ကြမိဘကျေးဇူးဆိုဒီမှာအချင်းရှိပါတယ်ကွာဒီတက်နေပြီမိဘကျေးဇူးဆိုဒီကအလွန်များပြားတယ်မိဘကျေးဇူးနဲ့ဆက်လို့မိဘလူတို့ဒီအချက်ကရေတော့အောက်စီးရောထုံးတာရှိတယ်ရှိတော့လေအောက်ကရေကအပေါ်ပြန်စီးရောထုံးတာမရှိဘူးဆိုတော့စကားကဲ့သို့မိဘများကတော့သာသမီကိုတန်ရောစဉ်ကြေးကြတယ်သာသမီးတွေကမိဘကျေးဇူးဆက်ရမှမသိမိဘကံရောစဉ်တွေ့ရမှမသိထုတ်ကကဲမှာမိုက်မိုက်ကန်းကနေအလွန်ရှိတယ်မိဘမက်တာမိဘမက်တာနဲ့ဆက်ရှေးကတခါဘုန်းကြီးအာတံပြည်တဲ့ခီးချွတ်သွားတယ်ကဇွားမရာမြက်စွာရောက်ခဲ့ဇွားမရာမြက်ရောက်တော့ကအချိန်ကကိုဘက်ကနေကြီးလေးတောင်လန်းကြီးမိုးကြီးကြီးစွာရွာတယ်ကြီးစွာမိုးကြီးကရွာတော့ကြောင့်မိုးကြီးတန်ကြောက်တောင်နေကြိုကြပြီးတော့တောင်တော်မောင်မှနေကြတဲ့ရွာကြီးညာတွင်ကြီးရေတဲ့ညော့ပါလာလူများကအိတ်သက်နေချိန်မှာရုတ်တရက်တောင်ရရေတော့ရွာကြီးညော့ပါလာတော့လူတွေတခါတဲ့အိတ်ကျော်ရဲမှကြရေတဲ့ညော့ပါလာကြတယ်လူတွေအလောင်းကြီးလူတွေအလောင်းကြီးတဲ့ထူးထူးခြားခြားမြင်ရတဲ့မြင်ရတဲ့မြင်ကွင်းတစ်ခုကမိခင်ตาလေးရင်ကွင်းပိုက်လို့ตาလေးရင်ကွင်းပိုက်ပြီးတော့ရေတဲ့ညော့ပါလာတဲ့အလောင်းတစ်ခုတွေ့ရတယ်သားကလည်းသေပြီးပြီမိခင်ကလည်းသေပြီးပြီအသက်မရှိတော့သေနေတာတော့မှသားလေးရင်ဝင်ပိုက်ရဲ့ရေတဲ့မျိုးပါလာတော့သေရင်ကသေပဲဒီသားကလေးကိုလည်းရင်ဝင်ကတော့လှုပ်ဘူးသူကသဘောနဲ့မိခင်တို့မြတ်တာမြင်သားလေးကြက်ကြက်ပါအောင်ဆုတ်ထားရင်ရေတဲ့မျိုးပေါ့ပြီးတော့သေလိုက်တာအသေးရဲနဲ့ကိုသားလေးကိုရင်ဝင်ဆုတ်ရင်သေသွားရှာတယ်မိဘမြတ်တာအဲ့ဒီမြကြီးမာတယ်နော်မိဘတို့ကသားသမီးပေါ့ဒီမှမြတ်တာကြီးကြတယ်လူငယ်တွေကမသိကြဘူးတခါကတရုတ်နဲ့ဂျပန်အချင်းကြာကြာကြီးတိုက်ပွဲဖြစ်ခဲ့ကြတုန်းကချုံကင်တိုက်ပွဲဆိုရှိချုံကင်တိုက်ပွဲဆိုတာညတိုက်ပွဲကြီးညတိုက်ပွဲကြီးမှာဟိုဘက်ဒီဘက်ပြက်ပြက်ခတ်ကြတော့လူတွေကအိတ်ပြော်နေတော့မိခင်တို့ဒီသားငယ်ကိုရင်ဝင်ပိုက်ရဲ့အိတ်ပြော်နေတယ်
ไรเวทนาจิตนอกจอกะมั่นดอกมิเกยะโกค้าโกค้าก็หนีไปแล้วผ่องแฟดตัวผ่องแฟดตัวแล้วโหบักก็จีนางเชิงหยอกตาเล็กก็ล้นเย็นวันแรกก็ล้นจาตัวแล้วคลีก็อ้องโหล่ะอ้องโหล่ะมิเกยะนี้ซ้วยตาเย็นๆเนี่ยโกก็เลยเผ็ดไว้ป๊อกทาปี้ป๊อกโหลเย็นวันก็เลยซ้วยดิก็ผ่าจะนี่ผ่าจะนี่เนี่ยเต็มเลยซ้อเหมียวเนียนก็တော့มาโง่ซ้อคลีทางโหย้วยชาไปแล้วไล่ไปแล้วพั้นหยาดิไล่ทางเล็กเล็กเล็กโหซ้ําไปแล้วหมอไม่แค่ซ้ําพันยันเนี่ยหนีไปแล้วมิเกยะเหมียวไปแล้วเตยตัวชาได้မိဘမတ္တာမိဘမတ္တာဒီမှာကြီးတယ်ဒုတိယကဘာစကြီးဖြစ်စဉ်အခါလုံးကဘုန်းကြီးမြင်ခွဲတစ်ခုကျုံခဲ့ရတယ်ထိုချင်းကဘုန်းကြီးကကမာရော့ချောင်းမှန်ခြံထဲမှာနေတယ်တချင်းကဗမာရဝေးမြေသားစေယုံကြီးလာပြီးဖုံးချတယ်နေ့စဉ်နေ့စဉ်လာနေကြကြတော့ခါပြင်းနှစ်နာရီတနာရီကျော်နှစ်နာရီဒီချိန်မှာလာတယ်သုံးနာရီလာတယ်အဲ့ဒီနေ့မှာတော့ထိုးထိုးချာကြလေညာတွေကရန်သူလေညာတွေကဆက်နာရီကြီးလာတယ်ထိုချင်းကလူတွေဟာဇပန်တွေကနဲ့အလုတ်ပြေးပြအလုတ်လုတ်ကြတယ်နွားတွေလဲတွေနဲ့နေကြတယ်ကားမချီနွားတွေလဲတွေနဲ့ဘွားတိုက်ရားတိုက်နဲ့လူတွေကဒါပဲသမဲလုတ်ပဲစားကြတယ်ပြီးတော့ရင်းများမလာခင်ဆိုအိမ်ပြန်ပြီးတော့ခတ်သွက်သွက်စောစောပြုတ်ပုတ်ရာရှိတဲ့ပစ္စည်းပို့အိမ်မျိုးနေစာဆက်နာကြီးအိမ်ပြန်သမဲစားကြတယ်အဲ့လိုအစီအစဉ်ရှိတယ်ဒီနေ့အိမ်ပြန်သမဲမစားကြသေးဘူးဆက်နာရေးချိန်လဲတွေနွားတွေနဲ့အင်းချိန်ဘာမှလွယ်စမ်းသေးတောင်းပြီးတော့အလုတ်လုတ်ကြတော့အချိန်ရန်သူလေးမြန်းများမဟာမိတ်လေးမြန်းတွေကအုတ်ကြီးနဲ့ခြေပြလာလာချလိုက်တဲ့ပုံတွေအောက်မလေးတောက်တောက်လဲသေလိုက်ကြတာလူတွေနွားတွေရောနောက်ရန်သူလေးမြန်းရှင်းသွားပြီလို့အေးအုပ်ွယ်ဆွဲတဲ့အတန်ကြတော့ဘုန်းကြီးဗမာရ6မှန်ချန်ထဲကနေပြီးတော့လူတစ်ချောင်းဆွဲပြီးတော့ဆက်သွားအပေါ်ကလို့ရှိရင်ဖော်မခေါ်ဘူးဘုန်းကြီးတည်တာလဲသွားတာလဲတ냐မတည်စီတည်လို့ရှိလဲတ냐ကတားမှာဘုန်းကြီးကတတ္တိပြတ္တိဓမ္မအခြေအနေသွားကြည့်အောင်လဲဆိုပြီးတော့ခြေချလျှောက်သွားအဲ6မှန်ချန်ထဲကဆက်သွားတဲ့ခါကျတော့တမိုင်းတမိုင်းကုန်းရောဟိုဘက်ကျော်ကျော်ပြီးတော့ဟိုဘက်ကျတော့အခုတော့ကျော်ကုန်းကျော်ကုန်းရောလေးတဲ့ကဖြတ်ပြီးတော့နောက်ဘက်ထွက်လိုက်တော့အနောက်ဘက်ကကွင်းပြင်ကြီးရှိတယ်။ဗမာလူတွေစိတ်ယုံကြီးအရှိတ်ကကွင်းပြင်သေးပင်ကြီးတွေနဲ့ကွင်းပြင်ကြီးထဲမှာကလားကြီးကနွားကြောက်နေနွားအုပ်ကြီးခွဲလို့နွားကြောက်နေတော့နွားကြောက်နေတော့မပြောင်းလင်မဲနဲ့ရန်သူမဟာမိတ်လေးများကြီးကအုပ်ကြီးနဲ့ခြေလာပြီးတော့ဘုန်းနေကြတော့နွားကြောက်နဲ့ဟိန္ဒူကလားကြီးနဲ့ကဗျာကြီးကသက်ပင်ကြီးကပ်ပြီးတော့တည့်ပင်ကြီးကပ်နေကြတယ်ပြေပင်ကြီးကတည်းကဘုန်းကြီးကချလိုက်တော့ဘုန်းကြီးဘုန်းဆောင်ကြီးတွေပေါက်တော့တပင်ကြီးပြေပင်ကြီးကတ်နေတဲ့ခိန်တို့ကလားကြီးလည်းခါမှန်လို့ခါကြီးပွဲပြတ်ပြီးတော့တုံလုံးပက်လက်ကြီးသေးနေကြတယ်အဲ့ဒီတည်းကြောင်းလေးကကလားနွားတွေလည်းသေးနေလိုက်ကြတာဖွဲလို့လူတွေရဲ့လဲသမားတွေရောနွားတွေရောကျိုးကျုံရဲ့ရောသေးကြဖြစ်ကြမလျောက်ပတ်တဲ့မြင်ခွင်းတွေဆိုလမ်းကြိုးတွေပေါ်လဲဥပင်တွေကသွားစင်းတန်းနေဘယ်ဟာနွားသားဘယ်ဟာလူသားမသိဘယ်ဥပင်ကလူဥပင်ဘယ်ဟာကနွားဥပင်မသိဘူးအဲ့ဒီတည်းဘုန်းကြီးမြင်ခွင်းကြီးတစ်ခုပြောကြည့်လို့မြင်ခွင်းတစ်ခုကဒီနေရာမှာဟိန္ဒူကလားကြီးသေးနေတာရဲ့မဆမ်းမကောင်းဘူး။နွားမကြီးတကောင်ကမျိုးလေးနဲ့မွေးခွားကနေငဲထဲတဲ့ရင့်မာနေတော့ကိုဝင်ကြီးနဲ့နွားမကြီးရဲ့ဘိုက်ကိုဘုန်းဆောင်ကြီးချိန်မှန်တယ်။ဘုန်းဆောင်ကြီးချိန်မှန်တော့နွားမကြီးကပြက်လဲလိုက်တယ်။ပြက်လဲလိုက်တာကြတော့ဝင်းထဲကကလေးကအဲ့ဒီဘုန်းဆောင်မှန်တဲ့အပေါက်ကထွက်ကြသွားတယ်။ထွက်ကြသွားတဲ့ဟာလေးကိုထွက်ကြသွားလဲဆိုတော့နွားမကြီးကမသေးခင်သူ့ကလေးလေးထွက်ကြသွားတာသိတော့တင်းမဲ့ဆဲတဲ့ကိုအဲ့ဒီနေရာကိုကြီးမရမကလှုပ်ရှားပြီးတော့ထွက်ကြတော့ကလေးကိုလှမ်းပြီးတော့ရှာနေရက်ရှာသေးတယ်ဘုန်းကြီးမျက်စိရှင်းရှာနေရက်ပြီးတော့ရဲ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 နဲ့နေပြီးတော့ငါမကြီးတေးသွားရှာတယ်ဩမိဘမက်တာမိဘမက်တာမိဘမက်တာမိဘညာကတော့သားသမီးကိုပြင်းပြကြည်ကြတယ်တန်ရော့စီခုခက်လူငယ်တွေကမိဘကျေးဇူးမသိကြဘူးမသိကြဘူးမိဘတွေတော်လန်းကြတယ်မိဘစကားနားမထောင်ကြဘူးမိုက်မဲမဲမဲလောက်ကြတယ်မိဘစိတ်မချမ်းသာအောင်ပြောကြတယ်ဆိုကြတယ်ဒါကြောင့်မို့လူငယ်တွေဟာအသက်လက်ကျိုးကြတယ်ချမ်းသာမှုလည်းမရှိဘူးသွားကြရသွားဘယ်သွားလို့သွားမှမသိအဲ့ဒီလိုမိုက်မဲကြတယ်လူငယ်တွေသူတို့လောကကြီးလူငယ်လောကကြီးပြည့်စုံနေဒါကြောင့်မို့သင်တို့ဒီနေ့ကစပြီးမိဘကျေးဇူးကိုဆက်ကြမိဘကျေးဇူးကိုဆန့်နေတယ်မြတ်ဆက်ကြမိဘကျေးဇူးမဆန့်နိုင်သေးတာမို့မိဘစိတ်မချမ်းသာအောင်မလုပ်ကြနဲ့မိဘကျေးဇူးအလွန်ကြီးမားတယ်အေးချောင်းကိုသိကြသေးခြင်းအကျုံးကယနေ့မာတုဘောဓတ္ထဇတ်ကိုဟောခြင်းဖြစ်တယ်နော်ဒီတရားကိုဒီမင်္ဂလာပြုအပ်တဲ့တရားဟောတဲ့ကတရားတော်ကြီးတရားအချိန်ရသမျှအချိန်ယူပြီးတော့မိဘလိုကျွေးတဲ့ဇတ်ဟောကြလို့မူပါလို့တောင်းမှန်ထားတယ်အဲ့ဒီစကားလက်ခံပြီးတော့ယနေ့ဒီတရားဟောခြင်းဖြစ်တယ်နော်နတ်ပါညာလည်းပဲဟိုမိုးကောင်းဖရာတရားပွဲရှိတယ်နတ်ပါညာအဲ့ဒီမှာတရားဟောမယ်အဲ့ဒီနောက်တညမှာကဘာအေးမှာကဘာအေးမှာတရားဟောရကဘာအေးဘုန်းကြီးကြောင့်ပါမစိုးရင်
တို့ရတယ်ဟောအဲ့မှာတရားတမျိုးဟောပြီအဲဆက်ခါဆက်ခါနော်ကံကောင်းကြတယ်တို့ရန်ကုန်သူရန်ကုန်သားတွေကံကောင်းကြတယ်ဘေးအန္တရာယ်ကင်းဖို့လေဘုန်းကြီးကပရိတ်တရားတွေနဲ့လူတွေပါအကုန်လုံးမှုန့်ပြီးတော့နေတယ်လောကကြီးရဲ့အခြေရဲ့နောက်ရေးကိုလည်းဘုန်းကြီးသိတယ်များပြောသွားတယ်စိတ်ချမ်းသာအောင်လုပ်ဘုန်းကြီးကလူလောကကြီးစိတ်ချမ်းသာအောင်လုပ်ဖို့လာခဲ့နော်ဘုန်းကြီးခုဒီမှာပဲခေးထွက်လာချက်ပြီးငွေကြေးရဲ့ဒုက္ခမို့လာလားမဟုတ်ဘူးပစ္စည်းရဲ့ဒုက္ခမို့လာလားမဟုတ်ဘူးပူဇော်ကြတော့ခံဖို့လာလားမဟုတ်ဘူးလူလောကကြီးတတ်နိုင်တယ်မြမိမိဘုန်းကြီးစောင့်ရှောက်သွားမယ်ဘုသောဒီဝေကျက်နဲ့လာကြခြင်းဖြစ်တယ်နော်ယခုတရားပွဲသိပြီးတော့ကလည်းဒီချိန်ဒီနေရာကစပြီးတစ်မျိုးလုံးမိပေးစပြီးအန္တရာယ်ကင်းတော့ပေးရွယ်ပွင့်ကြီးဖြစ်မယ်နော်အခုတရားပွဲအပြီးတတ်တော့မယ်တရားပွဲညီဟုတ်ချုပ်လိုက်ကြဟုတ်ကဲ့ခံတော်ဝါသံသာရောကာမဂုဏေဟိတံယူတော်တရောဟံမောသနံဓာနိသရိတာမိပမောတယံသံသာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်ရင်လေးကစုံညောကြရတဲ့ဘုံလောကအန္တဝါဤတန်တရာကြီးဒီကကာမဂုဏေဟိငါးပြာအာယုံကာမဂုံအရှုပ်တရားရုပ်တို့ရှင်တန်ယူတော်ဘယ်ဘုံဘယ်ဘဝမှာမအသက်သက်၍မဆုံးနိုင်တခိုင်တည်းခိုင်မြဲရှင်တွဲပေါင်းစပ်အကြောင်းမပြတ်သည့်ဖြစ်၍ဒုက္ခခံတော်ဝါဒုက္ခဟူ၍မြင့်ဝဲမဆန်းသံသာကင်းစေဆင်းရဲဒုံဆင်းရဲကြည်အစမှန်ဖြစ်၍နေတော်ဒီသာလင်ဒီဒါနီဣဒာနီဖျားဆုံးမဩဝါဒကိုကာဏတိချာကောင်းစွာနာကြားမှတ်သားရပြီဖြစ်သောယခုလိုဤကာမျိုး၌တရောထောဒုက္ခပေါင်းနှောင်ရင်ကြီးတွင်မှလွတ်ကင်းသည့်ပမာချမ်းမြေ့ဤလင်စွာဖို့ဘုရားတရားတော်သိပြီနော်ယနေ့တည်တော့ချင်းငါစရည်တို့မိုင်းမားတဲ့လမ်းစဉ်တွေပယ်ရသို့ရဲ့မိဘကျေးဇူးမတိတဲ့စိတ်ကြီးအတိတရားဝင်ကြသို့ရဲ့သာသမီများကိုလည်းငင်းငင်းသာသာဂိုင်းတွဲငင်းငင်းသာသာပြောဆိုရဲ့ဒီစကားကိုတွင်းကြမိဘကျေးဇူးသိရမယ်မိဘမပြတ်မှောက်ငေါငန့်မှုပြောကြတယ်ချိုသာသောစကားကြီးမင်းညကပြောတယ်ဆိုကြားရည်တစ်သက်မုတ်ခါရည်စကားလမ်းနဲ့ရင်တောင်ရာနဲ့ပြေးရောက်တဲ့ဘုရောစကားကငင်းငင်းသာသာပြောနှုတ်ချိုးကချိုးတစ်ပါးစကားမချိုတာလိုရာအမှုမပြည့်သည့်ဆိုတော့ဝိရူရာဇတ်တော်လာတော့စကားကဲ့သို့သာသမီဆုံဆုံးမှာတော့ကချိုချိုသာသာပြောကြသာသမီဆုံမိုးရဆုံမရမှာငေါငန့်မပြောနဲ့ရိုက်နဲ့မဆုံမှာလူသွားရိုက်နဲ့ဆုံမရတာအလေးမဟုတ်ဘူးတချို့မိဘတွေကပြောမရရိုက်မယ်ရိုက်မယ်နဲ့ဆုံမကြအဲ့ဒါမိဘမိုက်သေးသူတို့ကိုယ်တိုင်ကအချိုးမကြဘူးသူတို့ကိုယ်တိုင်ကအချိုးမကြတော့သာသမီဘယ်အချိုးကြမှာလဲချိုသာသောစကားနဲ့ပြောရချိုသာသောစကားဖြင့်ငင်းကြွယ်ငင်းငင်းသာသာကြိုက်ကြွယ်ရမယ်ငင်းငင်းသာသာပုံသွင်းရမယ်မှတ်ထားကြဒါကြောင့်မို့သားလေးသမီးမလဲရိုက်နဲ့သုံးမတော့မိဘရဲ့သားသမီးလိန်မာလာလိမ့်မယ်မချင်းနဲ့မှတ်ထားကြနော်နွားလိုပုံသွင်းတော့နွားလိုဖြစ်ကြမှာဒါကိုကိုယ့်ဘက်ကချိုရင်းချက်ကိုလည်းကိုယ့်ဘာကိုသိကြဒါမို့မိဘကျေးဇူးအထူးသိကြရမယ်ဒါကြောင့်ဒုက္ခခံရောဝဒုက္ခဟူ၍ညွန့်ဝဲမတန်သံသာကင်းစေဆင်းရဲဒုံဆင်းရဲကြီးအစ်စ်မှဖြစ်ဖြစ်နေတော့ဤသာလင်းဒီဒါနီဤဒါနီဖျားဆုံးမှဟောဝါဒါကိုခါနသေးချကောင်းစွာနာကြမှတ်သားရပြီးဖြစ်တော့ယခုလိုဤခါမျိုး၌တရောထိုဒုက္ခပေါင်းနှောင်ရည်ဤတွင်မှလွတ်ကင်းသည့်ပမာချမ်းမြေရှင်လင်းစွာစရိတ်သာမိကြောက်ရွံ့ကြောက်ရွံ့နှင့်နောက်တုံလို့မဆုံးတန်းအယောပဲကြည်ကြည်အေးပဲခန့်ခန့်ယောက်ျားများတို့အာစွမ်းဖြင့်တကယ်တမ်းကြိုးပမ်းအထောက်ပါတော့သည်